ဒီကနေ့သာသနာတော်နှစ်2565ခုနှစ်မြန်မာနှစ်1383ခုနှစ်ဝါဆိုလ24ရက်ခရစ်နှစ်2021ခုနှစ်ဇူလိုင်လ22ရက်ကျတာပရိနေညနေ6နာရီနဲ့3မိနစ်အချိန်ခါမှာဒီနေ့သတိပဋ္ဌာန်သင်္ဍန်းကိုစတင်ဖွင့်လှစ်ပါတယ်ဒီတစ်ပတ်ကတော့သတိပဋ္ဌာန်သုတ်ထဲကပါတာတော့မဟုတ်ပါဘူးဒါပေမဲ့မှတ်သားဖို့နိဗ္ဗာန်အကြောင်းလေးကြုံတော့မှတ်သားစရာလေးတွေတို့ချင်းချင်းနည်းနည်းလေးမှတ်သားစရာအသေးရအောင်လို့ထည့်ပေးလိုက်တာနော်ဒီသတိပဋ္ဌာန်ထဲမှာတော့និရောဓသစ္စာရှိတာကိုဒါကြောင့်ဒီនិရောဓနဲ့ပတ်သက်လို့និရောဓဆိုတာဘာပြောတာလဲဘယ်နှမျိုးရှိတယ်လဲဘယ်လိုသဘောကိုនិရောဓလဲနော်အဲ့ဒါလေးတွေသိစီချင်းလို့ခက်ချင်းချင်းလေးပါဒီရေးတဲ့စာအုပ်ရေးတဲ့ဆရာတော်ကပြည်မြို့ဇောတိကောင်အကြောင်းတက်ကဆရာဘုရားကြီးနိဗ္ဗာန်ဇောတိကကျမ်းနဲ့နိဗ္ဗာန်ကိုအလင်းပြတဲ့ကျမ်းပေါ့အဲ့ဒါစာအုပ်ကလေးကဘလားစာအုပ်လောက်ပဲရှိမှာပါကျောင်းသုံးဘလားစာအုပ်လောက်ချင်းချင်းလေးပါဒါပေမဲ့တိတိမိမိလေးရှိလို့နိဗ္ဗာန်နဲ့ပတ်သက်တဲ့စာအုပ်တွေမြောင်များစွာရေးပါတယ်နော်လေဒီဆရာကြီးကနိဗ္ဗာန်နဲ့ပတ်သက်လို့နိဗ္ဗာန်ဒီပိနိကျမ်းနိဗ္ဗာန်ဝိသေသနာကျမ်းလေဒီနိဗ္ဗာန်ကျမ်းဆိုပြီးတော့ဒီမှာ3ခုလုံးပေါင်းပြီးတော့ထုတ်ထားတာရှိတယ်စာအုပ်ကတော့ဒီလောက်ထူတယ်3ကျမ်းတွဲနော်ဒါလည်းပဲဖတ်ဆရာရှိတာပဲ။နောက်ချွေးချင်းဆရာတော်ဘုရားကြီးရေးတဲ့နိဗ္ဗာန်ပတ်သက်တဲ့အစာအုပ်လည်းရှိတယ်ဒီလောက်ပဲထူတယ်။နောက်ပြီးတော့မာစီဆရာတော်ကြီးရဲ့နိဗ္ဗာန်ပဋိသင်္ဥဒ္ဒကထာဆိုတာနိဗ္ဗာန်နဲ့ဆက်ဆက်တဲ့နိဗ္ဗာန်နဲ့ဆက်ပြီးတော့တိမတ်ဖွဲရာတရားဟောထားတယ်လည်းရှိတယ်။စာအုပ်ကတော့အရင်ကြီးတော့မကြည့်ဘူးပေါ့နော်ဒီရက်တဝက်လောက်ရှိမယ်။အဲ့တော့နိဗ္ဗာန်နဲ့ပတ်သက်ထားတော့အများကြီးပါ။အဲ့တော့အဲ့ဒီထက်မှခတ်တူတူလေးနဲ့နော်ရေးထားတာလေးရှင်းရှင်းလေးရေးထားတာလေးလည်းနည်းနည်းလေးဒီစာအုပ်ကလေးကအခုလိုအချိန်လေးမှာဒီလိုလေးခတ်တူတူလေးကပိုကောင်းတာပေါ့နော်ဒါကြီးကြတာတခန်းတနာလေးလာတယ်သူအချိန်ပေးပြီးတော့အများကြီးပဲဆိုတော့ဦးဇင်းတို့ကအဲ့ဒါလောက်လည်းမကြေရင်ဘူးဒါတော့နိဗ္ဗာန်ရဲ့သဘောတရားလေးလည်းသိရအောင်ဆိုပြီးတော့ဒီဟာလေးကိုနည်းနည်းအချင်းကျော်ကောင်းထုတ်ချက်ကလေးထုတ်ပြတာပါအဲ့ဒီထက်မှကောင်းထုတ်ချက်ကလေးထုတ်ပြရင်တော့နိဗ္ဗာန်ရဲ့သဘောတဘာဝလေးကိုရိပ်ဆားမိသွားမယ်ပေါ့လေ။နော်။အဲဒါကြောင့်ဒီဧကမပဏိတပြည့်မြို့ဇောတိကောင်ဆိုတော့ဘုရားကြီးရတဲ့အတ္တနိဗ္ဗာန်ဇောတိကကျမ်းထဲကကောင်းထုတ်ချက်ကလေးကိုဒီနေ့အဲနှစ်ပတ်တော့လေ့လာလိမ့်မယ်။စာမျက်နှာ9မျက်နှာလောက်ရှိတယ်။ကောင်းထုတ်ချက်ဆိုပေမဲ့အဲနည်းနည်းလေးပါဠိလေးတွေကတော့ရှောင်လို့မရတော့ထည့်ပေးရတာပေါ့နော်။ဒါကြောင့်ဒီပါဠိကိုတော့ဦးစင်ကဖတ်ပေးပါမယ်။ကိုမိုးကျော်ကပြင်ဆင်ထားတာမရှိသေးရင်ခက်နေမှာစိုးလို့နော်။ပထမနေဒီနေនិရောဓသစ္စာဆိုတော့အဲ့မှာនិရောဓ9မျိုးကိုเนาะပြောပြပါတယ်ပထမនិရောဓ9မျိုးရှိတယ်လဲဆိုတော့និရောဓကချုပ်ခြင်းဟုတ်ပြီချုပ်ခြင်းကเนาะချုပ်ခြင်းတွေကအများကြီးရှိတယ်အဲ့ဒါကြောင့်9မျိုးရှိတယ်လဲဆိုတာကိုဆရာကြီးကនិရောဓ10မျိုးကိုအရင်ထုတ်ပြတယ် sorry ဒီမှာ9မျိုးဖြစ်နေတာเนาะ10မျိုးဖြစ်ရဒါလေးနည်းနည်းထပ်ပြင်ရမယ်အဲ့တော့စပရုမဖတ်လဲရအောင်ဒီနေ့အဲ့တော့ဒဒင်ကនិရောဓเนาะဒါကဒဒင်ကនិရောဓနမနှစ်ကဝိခံပနនិရောဓကြားဘူးပါတယ်ဒါဝိခံပနဆိုတာဇန်သဘောပြောတာနံပါတ်3သမုတ်စေဓនិရောဓเนาะဒါဒီကဒဒင်ကនិရောဓဝိခံပနនិရောဓသမုတ်စေဓនិရောဓကဒီនិရောဓလေးကိုဖယ်ပြီးတော့ဒီပြည်နေရာဒီမှာဗဟန်လို့သုံးတယ်เนาะပယ်တာအဲ remove ပဲလုပ်တော့ပေါ့လေဒါပဲဒါအဲ့တော့ဒီပြည်ညာမှာတော့ဒေရင်ကဗဟံဝိခမဏဗဟံနော်နော်ဒီပြီးတော့သမုတ်စေတဗဟံလို့ဒီညာမှာဗဟံလို့သုံးပါတယ်အခုတော့និရောဓနဲ့သုံးတယ်နောက်ပฏิပတ်သတိនិရောဓဒါပฏิပတ်သတိဒီစကလုံးလက်ရှိမှာတွေ့ခဲ့ဘူးပါလိမ့်မယ်နော်ပြီးတော့နည်းနည်းအသက်ကဥပါဒခဏဥပါရခဏဘင်္ဂនិရောဓအဲ့ဒီစကလုံးကအသက်နော်နံပါတ်5ဥပါဒခဏဘင်္ဂនិရောဓနည်းနည်းလေးရှိတယ်ဩဘာရဖြစ်တာခဏဆိုတာအခိုက်တန်လေးဘင်္ဂချုပ်တာនិရောဓကလည်းချုပ်တာပဲဘင်္ဂပစ္စည်းတာပေါ့လေနောက်နံပါတ်6ကအနုဘာဒခဏဘင်္ဂនិရောဓเนาะဒီကဩဘာဒဒါကဖြစ်ခြင်းအနုဘာဒကမဖြစ်ခြင်းသူတို့ကဆန့်ကျင်ပဲเนาะဩဘာဒခဏဘင်္ဂនិရောဓအနုဘာဒခဏဘင်္ဂនិရောဓသူတို့နံပါတ်5နဲ့6ကပြောင်းပြန်ဆန့်ကျင်ပဲဩဘာဒကဖြစ်တာအနုဘာဒကမဖြစ်တာနံပါတ်9ကတင်ညာဝရိတနိရောဓနံပါတ်9နံပါတ်8ကသစ္စာနိရောဓရေလို့เนาะဒီမှာနိရောဓ10မျိုးပြထားပါတယ်
Ari do ari di niroda aku no derenga niroda a derenga niroda wekamana niroda tamusera niroda peti pata di niroda obada kana benga niroda anobada kana benga niroda tenya wirida dua boslo indinia lima loare na tenya wirina sre de bobe da wirina tenya tenya wirida niroda now number shiga desa niroda lo niroda shim yoshide. အဲ့ဒီတော့အဲ့ဒီရှင်မျိုးမှာနံပါတ်1เนาะတေတံကနိရောဓဆိုတာဘာလဲဆိုတာကိုအဲ့ဒီမှာစာရောဖတ်ပါဒကာမှုကျော်ဖတ်ပြပါအောင်ညတေတံကနိရောဓလို့နံပါတ်1ကတေတံကနိရောဓထိုးထိုးကာမကုသိုလ်တည်းဟုသောအကြောင်းအစိတ်ဖြစ်ခိုက်ထိုးထိုးအကုသိုလ်တရားတို့မဖြစ်ဘဲချုပ်ငြိမ်၍နေခြင်းသည်တေတံကနိရောဓမိ၏ဥပမာအားဖြင့် ရစီလက်ခိုက်မအမိုက်မောင်းကင်းပြောက်တကယ်တို့မှတ်၏ဟုတ်ပြီအဲ့ဒါကိုဒီတရင်ကနေရောတာဆိုတာဘာပြောတာလဲဆိုရင်တရင်ကဆိုတဲ့စကားလုံးကများသောအဖြင့်ဦးဇုနုအတိတာအတိများတာကခဏလေးကိုတရင်ကနော်ခဏတစ်ဖြုတ်ကိုတရင်ကလို့သိကြတယ်ဒါပေမဲ့တရင်ကကနော်ခဏတစ်ဖြုတ်ကလေးလို့ပြောတာလဲရှိသလိုဟောဒီမှာဒီအဓိပ္ပာယ်လည်းရှိတယ်အဲ့ဒါလေးမှတ်ပါ ဒါကဝိသုရိမေအစာတော့ငါဦးဇင်းတို့ပြောခဲ့ပြီးဝိသုရိမေတဏ္ဍတက်တယ်လို့ဟိုးထိတ်မှာသိလိမ့်မယ်သီလာကားနှုန်းကတရင်ကသီလာတို့ပါတော့เนาะဒီနေရာမှာကတရင်ကဆိုတာကအကြောင်းအစိတ်ဖြစ်ခိုက်เนาะအကြောင်းအစိတ်သူကဒီလိုကုသိုလ်တွေအမျိုးမျိုးထဲမှာသူက၃၀ဒီပိုင်းဖြစ်တယ်เนาะဒါပါတော့၃ပိုင်းရှိတယ်ဆိုပါစို့เนาะကုသိုလ်တွေ၃ပိုင်းထဲမှာဒီနှစ်ပိုင်းကမဖြစ်ဘူးဒီတစ်ပိုင်းဖြစ
ပါဗျာအဲအဲ့ဒါကိုပြောတာအစိတ်ပိုင်းပြောတာနော်ဒီနေရာမှာဆိုရင်ဥပမာဆိုကြပါစို့ဒါကာမကုသိုလ်ဒါကရူပကုသိုလ်ဒါအရူပကုသိုလ်နောက်တစ်ခုကလောကုတ္တရာကုသိုလ်လို့ဆိုကြပါစို့ဗျာနောက်ကုသိုလ်၄မျိုးတည်းကဒါတော့နောက်၃မျိုးမဖြစ်ဘူး၈မျိုးတည်းဖြစ်တယ်ဆိုတော့ဒါအစိတ်ပိုင်းလေးပဲအဲ့ဒီအစိတ်ပိုင်းလေးကတဒင်္ဂလို့ခေါ်တယ်နော်တဒင်္ဂလို့ခေါ်တယ်ဥပမာဆိုကြပါစို့ဝိပဿနာကုသိုလ်ဖြစ်နေလို့ရှိရင်ထိုဝိပဿနာကုသိုလ်ဖြစ်ခိုင်မှာအကုသိုလ်ကဝင်ခွင့်မရတော့ဒါတော့ဝိပဿနာကုသိုလ်လို့ဆိုပေမဲ့လောကုတ္တရာမဟုတ်ဘူးဒါကာမကုသိုလ်လို့ခေါ်တယ်ဆိုတော့ဝိပဿနာကုသိုလ်အစိတ်ပိုင်းတစ်ခုဖြစ်နေတဲ့အတွက်ကြောင့်ထိုအခက်ကရူပကုသိုလ်လည်းမဖြစ်ဘူးအရူပကုသိုလ်လည်းမဖြစ်ဘူးလောကုတ္တရာကုသိုလ်လည်းမဖြစ်ဘူးဒီသုံးခုမဖြစ်ဘူးနော်ကဲဒါတော့တစ်ခုတည်းဖြစ်တယ်ဆိုတော့အစိတ်ပိုင်းဖြစ်မနေဘူးလားဖြစ်နေပါတယ်ခင်ဗျာအစိတ်ပိုင်းဖြစ်နေအဲ့ဒါတော့အဲ့ဒီ၄ခုထဲမှာဒီသုံးခုမဖြစ်ဘူးဒီတစ်ခုပဲဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့ဒီလိုမျိုးအစိတ်အကြောင်းအစိတ်ဖြစ်ခိုက်ဆိုတာအကြောင်းအစိတ်အပိုင်းတစ်ခုဖြစ်နေခိုက်မှာတဲ့ထိုးထိုးအာဟုသူတရားတို့ဖြစ်ခွင့်မရဘဲနဲ့ခြုံငိမ့်၍နေခြင်းသည်တရေင္ကနိရောဓာတဲ့ဒါတော့ဖြစ်နေတာကဘာလို့လဲဆိုရင်ကာမကုသိုလ်ဘာလို့ဖြစ်နေတာလဲကာမကုသိုလ်ပါဗျာကာမကုသိုလ်နားလည်အောင်ပြောမယ်ဆိုရင်ကိုကတရားထုတ်နေတယ်ဆိုပါစို့တမာရိယနေတယ်တမာရိယနေတဲ့ခါကျတော့ကိုကအရှုခံယုံနာရဲ့ဖြစ်ဖြစ်ကိုပဲမြင်နေတာဒါတော့ဟောဒီအရှုခံယုံနာဖြစ်ဖြစ်ကိုမြင်ပြီးတော့တစ်ခါတောက်လျှောက်တောက်လျှောက်တောက်လျှောက်ဖြစ်တဲ့အတိုင်းလေးမှတ်နေတယ်ဆိုကြပါစို့သူမှတ်နေသောအခါဝိပဿနာကုသိုလ်ဖြစ်တယ်လို့ခေါ်တယ်ဒါတော့ဝိပဿနာကုသိုလ်ဖြစ်ခိုင်မှာထိုဝိပဿနာကုသိုလ် ਨੇ ပြန်ပြီးတော့အကုသိုလ်ကနောက်ကနေကိုက်ပြီးတော့ဟိုဘက်တစ်ဖက်ဆိုက်ပိုင်ဆိုက်ဖြစ်တာမျိုးရှိလားမရှိပါဗျာအဲမရှိဘူးဒါတော့လောလောဆယ်ဘယ်သူဖြစ်တယ်လဲဆိုရင်ဟောဒီဝိပဿနာတစ်စိတ်တစ်ပိုင်းကုသိုလ်ဖြစ်နေတာဝိပဿနာဆိုတော့ဘယ်မျိုးစားတဲ့ပါလို့ဆိုရင်ကာမကုသိုလ်တွေပါတယ်နော်ဘယ်မျိုးစားတဲ့ပါလဲကာမကုသိုလ်ပါဗျာကာမကုသိုလ်ဒါကဥပမာပြောပြတာနော်ဥမာဝိပဿနာတရားအထုတ်လို့ပဲဖြစ်စေဒါနတွေစောက်တည်လို့ပဲအဲဒါနတွေလှူဒါန်းနေရတဲ့ခါမှာစိတ်တွေကြည်နူးပြီးတော့လိုချင်တတ်မမှုတွေမနာလိုဝန်တွန်းမှုတွေအဲ့ဒီအခိုက်မှာကြည်လင်ရှင်းပြီးတော့လှူရတန်းရတာလေးကိုကျင့်တတ်တဲ့နှစ်သိတဲ့သဘောကြတဲ့မရှိတဲ့သူတွေသနာတတ်တဲ့အဲ့ဒီအခိုက်တတ်မှာကုသိုလ်စိတ်ကလေးတွေမဖြစ်ဘူးလားဖြစ်နေပါဗျာဖြစ်တယ်ဒါတော့ဒါနဆိုတာကလှုပ်တဲ့ချိန်ခါမှာဒါနလှူခိုက်ဒါနလှူခိုက်မှာဘယ်သူသေးတယ်လဲဆိုရင်လောဘနဲ့မစ္စရိယသေးတယ်ဘယ်သူသေးလဲလောဘနဲ့မစ္စရိယသေးပါတယ်အေးလောဘနဲ့မစ္စရိယကနှမျောတယ်ကက်စီနဲ့တယ်ဖွက်တယ်ပြောတာဖွက်ထားတာဆိုတော့ဒါနကပေးတာဟောသူတို့ကစမ်းခြင်းပဲမဖြစ်ဘူးလားဖြစ်ပါတယ်ဗျာဟုတ်တယ်ဟိုတစ်ဖက်ကနှမျောတယ်ကက်စီနဲ့တယ်ဖွက်ထားတယ်တစ်ဖက်ကပေးတယ်အဲ့ဒါတော့ဒါနကုသိုလ်ဖြစ်ခိုင်အခုနကလောဘနဲ့မစ္စရိယကပြောင်းနေတယ်လို့ပြောတာဒါတော့ဒါနကုသိုလ်ဖြစ်ခိုင်မှာလောဘအကုသိုလ်တွေမဖြစ်ဖက်နဲ့ချုပ်ငြိမ့်နေရတယ်
we were the Nagudu Pikaima, a chado Agudu said dilemma chepe, Chonyaniare, Tayamulo, Dinyama Derenga Sura had a chamo babu, go Kamagudu Lady, Dana Lokai, Dila Saudiga, a kudu denanima, Sadenegai, no, Denganani Sadenida Sero Sega, Didiarigo, Najine, Lila Jine Sega, Tedanid, Tedanid, a chassis, the Mepshibu, Yamiado option bono, Mepshido Tokaima. Diaramari Lila Denja Najani Kaidama. Go sega kudu pshelo, togudo go didenga core. Arele? Didenga kudo. Didenga kudu. Didenga sura balas essay bindura. No? Kuduri emyajirega. Kama gudu shide, ruba gudu shide, aruba gudu shide. Edido, edilo, and logo de ragudu shide, so as salty biojabado. Didomugo kuma pshepu. No, didomu kuma pshepu. Cheda hora pshenida. Tap shenida. Quasabi denjanilo. ဒါတော့အဲ့ဒီဖြစ်နေတဲ့အခိုင်မှာဒီအာဟုဒုရိယဝင်ကွင်းမရဘူးပေါ်ကွင်းမရဘူးပေါ်ကွင်းမရတော့ဖြစ်ခွင့်ရတဲ့ဒီကာမကုသိုလ်ဒီသဗ္ဗေတ္တဉ္ဇာကြီးကြောင့်ဓမ္မတဝနာကုသိုလ်တွေရနေတယ်ထိုအခိုက်ထိုအာဟုဒုဖြစ်ခွင့်မရှိနော်အဲ့ဒီလိုဖြစ်ခွင့်မရှိတာကိုဒီကုသိုလ်ကိုအကြောင်းအစိတ်အပိုင်းတစ်ခုလို့ပြောတာနော်ကာမကုသိုလ်အခုဆိုရင်သဗ္ဗေတ္တဉ္ဇာနေခြင်းကြောင့
เนาะอภิไม่อยากผู้ไอ้ใบ้ตะคู่ขึ้นนี่แหละแต่จะไอ้ไอ้ใบ้ก็ตะเด็งกะเนาะบาได้แหละตะเด็งกะบาพะเออตะเด็งกะไอ้เราหมัดท่านเนาะไม่ดูรู้ပြောတာဒီပြည်နေရာတွေမှာတရေငါဗဟန်လို့သုံးတာရှိတယ်စောစောပြောသလိုဗဟန်လို့သုံးရင်တော့ဟုတ်တယ်ပယ်ထားတာခဏပယ်တယ်သူအဲ့ဒီအတိတ်ပဲလဲရှိတယ်ခဏခက်တာ very short moment လေးကိုပြောတာတနည်းအားဖြင့်အချင်းတို့အချင်းတို့ပိုင်းလေးပြောတာအခုဒီမှာသုံးတဲ့တရေငါကအဲ့ဒီအချင်းတို့တာကိုပြောတာမဟုတ်ဘူးဒီကုသိုလ်အစိတ်ပိုင်းတစ်ခုဖြစ်နေတဲ့အခိုက်နော်ကုသိုလ်အစိတ်ပိုင်းတစ်ခုဖြစ်နေတဲ့အခိုက်မှာဒီအာကုသိုလ်ဓာတ်တွေဝင်ခွင့်မရဘူးဒါတော့ကုသိုလ်အစိတ်ပိုင်းတစ်ခုကနေပြီးတော့အကုသိုလ်ကိုမဖြစ်အောင်ချုပ်အောင်ငင်းအောင်သူကထိန်းထားတဲ့သဘောဒါကြောင့်အကုသိုလ်တွေတည်ငါချုပ်ငင်းနေတာပေါ့နော်အကုသိုလ်ကကုသိုလ်စိတ်ဖြစ်နေသေး၍အကုသိုလ်ဖြစ်ခွင့်မရဘူးအဲ့ဒီဖြစ်ခွင့်မရတော့ကိုအကုသိုလ်ချုပ်နေတယ်လို့သုံးတယ်ဒါတော့ဤကဲ့သို့သောនិရောဓမျိုးကိုတည်ငါនិရောဓဘာនិရောဓလဲတည်ငါនិရောဓပါဗျာတည်ငါនិရောဓအခုစာပေသင်ကြားနေတဲ့သင်္ဍသားတွေဒါအဲစာထဲမှာစိတ်တွေရောက်ပြီးတော့သိကျင်တဲ့စိတ်နဲ့စူးစူးဆိုက်ဆိုက်နားထောင်နေတဲ့အချိန်မှာဓမ္မသဝနာကုသိုလ်ဖြစ်တယ်။တရားတရားတွေနဲ့ရှင်းပြီးတော့ပညာတွေနဲ့ရှင်းရတယ်။ဒါတော့အဲ့ဒီအခိုက်အတန့်မှာပညာကလင်းနေတယ်၊တရားတရားကလင်းနေတယ်၊ကုသိုလ်စိတ်တွေကပေါ်နေတဲ့အတွက်ကြောင့်မကောင်းတဲ့အကုသိုလ်စိတ်တွေဖြစ်ခွင့်မရဘူး။ထိုအခိုက်စာသင်နေတဲ့အခိုက်အကုသိုလ်မပေါ်တဲ့အာကိုတရေင္ကနိရောဓာလို့မှတ်ထားဖို့နော်။ဒါတော့ဥပမာကဘာလဲဆိုရင်လျက်စီးလက်ခိုက်မှာအမိုက်မောင်ကင်းပြောက်တဲ့ကဲ့သို့မိုးဘော်ကကောင်းကင်ဘော်ကနော်လျက်စီးလင်းလိုက်တော့ထိုလန်းကင်မှာနော်ဒီလျက်စီးလန်းကင်မှာအမောင်ပျောက်သွားသလိုပဲသို့တော့လျက်စီးကလင်းတော့လင်းတယ်သို့တော့အကြာကြီးနေရလားမနေပါဗျာမနေဘူးပေါ့နော်အဲ့ဒီလိုမျိုးဥပမာပဲပေးထားပါတယ်ဒါကြောင့်လျက်စီးများလန်းကင်မှာအမောင်ပျောက်သလိုကုသိုလ်တွေလင်းနေကင်ဖြစ်နေကင်မှာထိုကုသိုလ်တွေရဲ့အရှိန်ကြောင့်ထိုကုသိုလ်တွေရဲ့အစိတ်ပိုင်းစွမ်းအားကြောင့်နော်အာကုသိုလ်တွေဖြစ်ခွင့်မရပဲချုပ်တာကိုတည်တင်ကနိရောဓလို့မှတ်ထားပါနောက်တစ်ခုဝိခံဘနာនិရောဓဆိုတာလေးဖတ်ပေးပါအောင်ညဒုတိယဝိခံဘနာនិရောဓဝိခံဘနာនិရောဓဇံယပုဂ္ဂိုလ်များဤဇံစိတ်တစ်ကြိမ်ဖြစ်ပြီးဒီမှစ၍ဇံလျှောမကြမချင်းនិဝရဏတရားတို့ဤခွာရှဲ၍နေခြင်းသည်ဝိခံဘန်និရောဓမိဤဥပမာအားဖြင့်ရေကန်၌ရှိသောမော်များကိုအိုးဖြင့်ဖေရှားပုတ်ခတ်လိုက်သည်ရှိသောပုတ်ခတ်ခြင်းအရှိန်အဟုံးမကုန်သေးသမျှမော်များခွာရှဲ၍နေပြီတကယ်သို့မှတ်အပ်၏အဲဟုတ်ပြီဗျဒုတိယကနိရောဓကတော့ဇံမျိုးစားနော်ဝိက္ခမဏ तू ကတော့ပို့ကြတယ် तू ကတော့ဇံကိုဝင်စားလိုက်တယ်ဆိုကြပါစို့ဒီဇံကိုဝင်စားလိုက်ပြီးဟောဒီဇံစိတ်แท้ကိုဇံแท้ကိုယောက်သွားပြီးကနေပြီးအဲ့ဒီဇံစိတ်မပြစ်မချင်းမကြမချင်းဇံကမထွက်မချင်းဒီនិဝရဏတရားတွေဝင်ခွင့်မရအောင်เนาะဘာဖြစ်လို့လဲဆိုတော့သူ့ရဲ့သဘောတရားကကိုမှ तू อ่ะនិဝရဏရှင်ဇံမဖြစ်ဘူးဇံဖြစ်လာရင်និဝရဏမရှိတော့ဘူးခုနကမီးလင်းတယ်လို့ပဲเนาะမောင်နေတဲ့အခိုက်အလင်းရောင်မရှိဘူးအလင်းရောင်ဖွင့်လိုက်တဲ့အခိုက်အမောင်မရှိတော့ဘူးအဲ့ဒီသဘောပဲဒါကြောင့်မလို့
Zan say go when like there, Zan go when za like there, Zango yaw dobi. Eddie Zan say de ze type in it, I go better. Zan when Zan it, hello, don't. Zan nema yawn it. Not a Zan nema yawn it, them ya. Zan up yamatrama chin. Then is Zan Mashoma jamma chin. Niwana aguduriga. Eddie Zan yare bogo tangani, quay bido. Kawu kwan it, a kajaja kwan it. No. Tara blow less or ye. Zan tobogo ma to yogi ma Zan she needed you. Nurinari Willumiabu. That are a wake camanasuraga, quare ludone, no? Bego quart hare. Kawu willi quart hare. Do a kajaja nilu yarago. San saying my jam machinsoro. Do a ubuma beer out of no dory ma. Now you can lead the sheet on rea the solution duly met, carry lady got died, dot de you dega jui, ah, pony got ya. No, I don't know, ye can name a babshin illesro. Ye bien bomba, no? Oh. Homeless or dear dear, pony your drugin tab, biroma, ye a cheap yaw biroma, pom bien you look in it. There you didn't pony your biro. Arikaja, I thought you lack a day. Now you are there to mute the media bobia, radru bala, all in a union of you, shallow, share like the bill. No? Bill ho did he share like that? And I do ho did he share like door. Jimmy and Abby Machida, there you get a pony, the po a suit, ah, bill will share with a gigi little lad, and at all. Eddie G. Gilly, ye gigi go do yard, Eddie Daw. Eddie Ma, Dillo open lane a big old hobbit debe, no? Oh, share like the Kajaro. Balau Jaja need the less or ye. Eddie share like the ashamed Balau she the lemma moody bit or big, ye can hear one lady a bill. Tadwara go. Big old yawdwara. Tara Eddie share like the ashamed a gongzwa ye, Eddie ye can hear one lady a bill, a little bian sooner. A little bian sooner. Not those one near the bian pongdwara lusulu. Jamulu, ye being boga, moha, open the big will share like their kama, a shame she the loud big will yawn the bureau, Eddie a shame gong doa yen, the pity pity in Eddie Kaye one year, a lep jan su doa the lubed. San she neither you, San Weza neither you, Nurana Agudur Malava, we need it, the Nicho Cho need it. Aja Nurana Sura now shed that deha. Kamisana, Nurana, Piabara, Nurana, Tinamida, Nurana. Odes are goggles and new rena, visigas and new renas and new rena navaga. Sanshi ne ye, or is Sanshi ne the ye, the new rena nava willumiao. Tara new rena di balo needless, every kind of chone de lo don. Tara bego quartado option, new rena mia chone de lo debe shibare. Taga wakamana, niroda, the niroda, amusa, namuno, sozo a gama gudo ne, tana lo kai, di la saudi guy, sabi denja guy, diabona bwagaima. No, Eddie Gudu, a say bind the cune, Agudu in Mapi on Taint Tarago, Agudu, Chone, and Yeni Dago, Terenga Niroda, Akuga Zanwen Zabido, Zanshi, Nidhi, Agudu in Mapi Pacho, Yeni Dago, Wakamana Niroda. Now, never don't do I all. The most say that Niroda, Alipa Bibomia. The most say that Niroda, Makata, Ogomia e, Messe Pikai, Melivado e. Ati do aswanta ti ashe aso anubo ja tadi alio zwa anodayaro e now depan a pin naime a mi a yin a dream a she gimpia chonye yo dangin di tamoseda niroda mi e Obama api mojo jaya pito dipping jing a dodo rodi the jane and I been. Now the pam, see pa, see bin pauchi, pauchi mishibe, and me yinni de gua, DJ, yasi jinke dumba ee. Hobby, and I live a town, no? Now at the Mosiras or Agaro, Longa do Amyagane, no blade at the ball, the Mosiras, Amyapiada Bura. No, chaplade at the ball. A bendabenso, no, Amy bounce, and no light out Bura. There are megatan, megatan bogus, or megatans, or meti nere bogu Bura, no? Medi needers a megara jaim do, no, do a the chit at the jay never pitted. Throw two cagligo jizubio biora. Talia, no, Madame Biora got over a darkness over Jamshiro Dave. No, Arati and Yajim Yandir. So Adilum, your two kite messag lip, checkaglima, messag bogai bono, now some biomeso, no, mega leva shirago, leva dua, Toda Badime, the Garagami, and Nagami, Rademesubro, me leva shire. Through a swan and the out thought about the meta, the Garaganga Bobito Swan Chide, the Garagami meta and Naga
나가미 메테 아레 야 라담메가 보 쏘아인 지레 그러 드로가 아이들로 묘 쏘아인 따디가 아테 아테 메디가 보 부르 쏘아 아누보 뻬네 보 지레 뜨자 몰로 투 산야 산야 드로예 기리다레 아누 아누티야 따디 고 따데 그러 디 니야레 마 네네레 호리 마 아달레 마 카바 아누티야 소라가 노 띠자 레메 디 တန်တရာအစတယ်ပြီးတော့မှတတ်တော်ဝါရီရဲ့စိတ်ထဲမှာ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 တတ
เนาะโลภဖြစ်နေတာမျိုးလောလောဆယ်ဖြစ်တာမျိုးမဟုတ်ဘူးဖြစ်တဲ့โลภဖြစ်တဲ့ဒေါသဒီဒေါသဖြစ်เสียอายุမတွေ့သေးရင်သူငြိမ့်နေတာပဲဒေါသဖြစ်เสียอายุမတွေ့သေးရင်ဘာဖြစ်နေလဲငြိမ့်နေပါလေဗျာအဲ့ဒီငြိမ့်နေတဲ့ဟာလေးကိုเนาะอนุตยะလို့ခေါ်တာဒါပေမဲ့ကိုလည်းမကြိုက်တယ်ကိုမကြိုက်ကိုဒေါသဖြစ်เสียနေလဲတွေ့လိုက်တယ်ကြားလိုက်တယ်ဟာထိတွေ့လဲရတယ်เนาะအစော်ကားခံလဲရတယ်အပြောခံလဲရတယ်ဆိုရင်အဲ့ဒီကြားကြားခြင်းပဲကဲဒေါသကအချိန်ဆောင်နေသေးလားမဆောင်ပါဗျာဟဲ့မကြောင်ဘူးမြင်မြင်ချင်းเนาะကြားရင်ကြားကြားချင်းခိုင်ဘုံငနဲ့ဆိုထမနိုးဘူးလားနိုးပါလေဗျာအေးအဲ့ဒါတော့အဲ့ဒီမနိုးခင်လေးမှာအဲ့ဒီလိုမျိုးလေးငြိမ့်ပြီးတော့ဝတ်နေတာအနုတ္တယလို့သုံးတယ်เนาะဒါတော့အနုတ္တယဆိုတာအရဟတမေနဲ့เนาะမပယ်ရသေးတဲ့တတ္တဝရရဲ့တန်တန်မှာအစင်လိုက်ပြီးတော့အနုတ္တယဆိုတာကိန်းနေတာဓာတ်တတိသဘောနဲ့ကိန်းနေတာဒါတော့ကောင်းပြီအဲ့ဒီဓာတ်တတိအဖြစ်နဲ့ကိန်းလာတဲ့အာကုသို့အနုတ္တယဓာတ်ကြီးကဟောဒီမေလေးပါလဲရရောဟောဒီမေလေးပါရတဲ့ခါမှာသူရဲ့စွန့်ရင်တတိနဲ့ဒီအနုတ္တယဓာတ်တွေကိုတလွာချင်းတလွာချင်းတလွာချင်းခွာချသွားတာသူဆံရကိလေသာတွေကိုเนาะဒီလိုခွာဒီလိုတတ်သွားတာဒါတော့အဲ့အရာမျိုးအဲ့တော့ဒါဒီပထမသောတာပန်ဖြစ်ရင်ဒိဋ္ဌိနဲ့ဝိသေကစာတတ်တယ်အနာဂံဖြစ်လို့ရှိရင်ကာမရာဂနဲ့ဗျာပါဒနှစ်ပါးတတ်တယ်ယန္တာဖြစ်တဲ့ခါကျတော့ရူပရာဂအရူပရာဂမာနဆိုတာသုံးပါးတတ်တယ်အဲ့လိုမျိုးအဲ့ဒါတော့အဲ့ဒီတက်တယ်ဆိုတဲ့နေရာမှာဓာကြီးနဲ့ဒီလိုမျိုးသွားခုတ်ပလိုက်တာမဟုတ်ဘူးပိုင်းပြစ်လိုက်တာမဟုတ်ဘူးဒီလိုညံ့ညံ့ကြံဒီလိုပိုင်းတာမဟုတ်ဘူးဘာလဲဆိုရင်မဲ့လဲပေါ်ရောနော်ထားပါတော့မိဖွင့်လိုက်တယ်ဆိုရင်အမောင်ကိုမင်းထွက်တော့ကွာလို့တွန်းထုတ်เสียလို့သေးလားမလိုပါဗျာမလိုဘူးမလိုဘူးမဲ့ပေါ်ပြီဆိုတာနဲ့တပြိုင်နက်မဲ့ရဲ့စွန့်ရင်တက်တဲ့အချိန်အစောဒါဒါကိုပြောတာသူရဲ့အစင်အစော်ဆိုတာရှိတယ်မီးလင်းလာတယ်လို့ပဲသူရဲ့စွန့်ရင်တတ္တိပါဝါလို့ပြောကြပါစို့ဗျာမဲ့ရဲ့စွန့်ရင်တတ္တိအဲ့ဒီစွန့်ရင်တတ္တိကသူတို့အနုတ္တယဓာတ်ရှိနေတဲ့မိမိရဲ့ယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာရှိနေတဲ့အနုတ္တယဓာတ်တွေကအလိုလိုနေနဲ့ခြောက်ခန်းသွားတာဒါတော့ခန်းနေဆိုတာကဒီဘက်ကဖြစ်တာကမက်ဆေ့ကုန်ခန်းသွားတာကဘာတူလဲအနုတ္တယလေအနုစင်မဗျာဒါကမျက်စိလဲသွားတာလားเนาะဟောဒီမှာပေါ်တာက message เนาะအဲ့တော့ကုံခန်း6ခန်းသွားတာကအနုတ္တယဓာတ်အနုတ္တယဓာတ်အနုတ္တယเนาะအနုတ္တယဓာတ်အဲ့ဒါမှတ်ထားဒါတော့ဟောဒီအနုတ္တယကထို message ဖြစ်နေတဲ့အချိန်ခါမှာ तू က active ဖြစ်သလားဆိုတော့မဖြစ်ဘူးဘာဖြစ်လို့လဲလောလောဆယ်ဖြစ်နေတာကဒီ message ဖြစ်နေတာဘာသူဖြစ်နေတာလဲ message ဖြစ်နေတာ message ကဟောဒါကြီးဖြစ်နေတာဟောဒီ message က active ဖြစ်နေတာနော်သူတို့ကအိုက်တက်မဖြစ်ဘူးအနုတ္တယကအိုက်တက်မဖြစ်ဘူးဒါတော့မဖြစ်ပင်မဖြစ်တော့လဲဟောဒီမေလေးပါရဲ့အစွမ်းတက်တိကြောင့်မေလေးပါကြီးပေါ်လာပြီလဲဆိုရောထိုရန်တာဖြစ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်ထဲမှာဘဝတန်တရာနော်အစမတင်တန်တရာပါတယ်အနုတ္တယအာကုတုဓာတ်တွေကတခါတည်းမိခလုတ်ဖွင့်ရင်မီးလင်းရင်အမောင်ကချစ်ချင်းပျောက်သွားသလိုပဲသူ့ရဲ့ဆံရမက်ကနေပြီးတော့မှစွမ်းရင်တက်တိကြောင့်နော်အနုတ္တယဓာတ်ပျောက်သွားတာကိုပဲမက်ကနေအနုတ္တယဓာတ်ကိုတတ်တယ်လို့တင်စားသုံးတာဒါတော့တကယ်တတ်တာဟုတ်လားမဟုတ်ပါဗျာအေးအဲ့ဒါလေးမှတ်တာအဲ့ဒါမျက်စိလည်းတတ်တယ်ဒါတော့ဘုန်းကြီးတွေကလည်းပဲနားလည်အောင်တော့တတ်တယ်လို့ပဲပြောရတယ်စာမလဲတတ်တယ်လို့သုံးတာတွေရှိတယ်နော်အဲကိလေသာမာရင်တော့ကိစ္စတိတိမေကောကိလေသာကိလေသာတွေကိုမာရင်တော့တတ်ဖြတ်ပြီးတော့မှာပေါ့နော်နိဗ္ဗာန်ကိစ္စတိနိဗ္ဗာန်ကိုသွားတဲ့ဣတိတသမထုကြောင့်မေကောမက်ကမြည်ဤဆိုပြီးတော့definition လောက်ထားတာရှိတယ်ကိလေသာတွေကိုတတ်ဖြတ်ပြီးတော့နိဗ္ဗာန်ကိုသွားတဲ့အတော့ကြောင့်မဲ့လို့အဓိပ္ပာယ်ဖော်ထားတာရှိတယ်
Adilu Zagalon definition a jami, eh? We your jami, oh, Magia Kilidago, don't they like copia like Delu Tema Zulu, Mohobu? No, Megalijaraga, the Jane at the Chickley Bejare, To a Kaima, To Mea Swine Dadiga, Amadan Giro, no, Mojo Yilo, Amadan Bientano, Hori Yanda Bogue, Danama, Shinid, Kilida, a Junjan, that the Boriga, that that did a concantodora. So, Take Boraga, met Gambido. Piesiduaraga, a nudia de Edilu Nine Tadabiora. Taya Jihoela. Mahobapia, Mahobuno, a little mammy Melejane. No, Messi Borechengama, Boraga Messi, six ratting, but a carpet. The carpet de Camadunation, do we the Agu do Bolopia Maro, Dama Pibu. Taduema Pia would told them Mishibu, six rat the carpima, the jama the carpet or the Messi Boye, the Agu do Mabo. Jang Boyo told them Mishie. No, Majiga need active pin it, no Messica ne acted ten sharp chin it, Agudo Nudia Ju Dwabido Beta des Ramashi. Messi yes swan and daddy jam dale to that daddy jamulo hori yanda bugu ye tandama no gorunga she needed that the vo a ya gaine though killida that nudia daddy chobio no kang chow dwayare dago beta de lo dona. Dajamulo edinialiga missy later de no daja nudia dan nota. Now the fam up shin besura. Oh, Biomaso in a million de Dora Mola. A mietli Dora, Chow Dora, Tibet, Michon Balumia, Obama, not a mabodo. Eddie Lube, no, Taddy is swine, Maya swine, Daddy Jow, that a mere a yen, a jew machine, no, Suluraga, Daddy, a jew jam, Machiro Bennett, no, a jew machine, Kempia, Chon Yen Jindi, the Moseda, Niroda, no. Di Nirora Jara, a German Chong Yelo, a German Piat Nyangwara. Tajang, the most serasa, Piapalita. Now Digong Beroma Biam a Demetrodo. No. Bama Biambido, Shendam Melani no Arago, the most seda, Niroda. No. A German Gambia Chong Yang Jango, the most sera Niroda. Palace and Messi Liva Piora. No. Gain Daro, Messi Liva got the most sera Niroda Lucovare. Niroda, the mule number, don't be the number Lego. No, Dagara di Mamujo, Bumara Tali Babia, Kunaga Biodro, Mujo Gipela, and the Benia, the Mujo, Yoyo Mujo Mobutu, the Pilai Desolution, the Benji de Care, Sessing Momo Quattro Dora. The Benji de Melon Golo de Care, or Bassani Baldolum Quattro Dora. Now Guebido, Sessing Momo Gue, did even Bloma machine or whole out eighty Quattro Dora. Eddie Lube, Messi Bolavi Solution, Mujo Piachadlobe, Aguduri, Data did a canchal dualo. Now the Pamperoma Shindan Nani, Gilita Shindan Neo, Machido Buddha, da Ubumaba. No number li petit patta di Niroda, petit patta di, no, Rali Pabimomia. Petit patta di Niroda, Palatan Pogo, mia e, Pose night, Pose e, a shame a saw, Anubo job, Gilita do e, a cone mia, Taman Chonye, Yo Dangin di. Petit patati nirora mi e. Ubama api, Milong yingo, ye pi taman long daga, mi e. A co and we a shay a saw king we. Amya jindo, yata ghetto, ma e. Daga do number live nirora and new sabono. Tagara dua, megane, the messega de jane mepse de, messe de jane pi be and tunoga, no posega, na jane, domo don jane pi de delu, togane layer. Tara Messegara, the Jane Mepchide. Posega, not Jane, domo don Jane Pide. Tara Eri Posego Yaude Kamale, Tamesega sos of Bizobi. No, Bizobi is raw. Dukesa, Messegani, Joe Lobby Sujava, Ukulolo, the young old Pose, not Jane, domo don Jane Pide, may I knock a follow low dally? Tara Eri Pose, not Jane, don Jane, Bolarekama, Pose, Malebe, Ezulum, your gilly diet, the body go, Peshatan, name the swine that is she. No. Tara tua bale solution, Mekaro Shiga, Mijin, Milanere Kama, Minion Yi to the Lolos at the hometown at Amigo, no ashamed de do minionate Jobido me the A ne the Bene Donema Launere Harigo. A golo me solo bara meet of Mamashia Golon to a launch up like. Tabi me to Milan Donga to the do no to the Darima to the Be a me out de ma mijirima a bushing me jaula. จำมาเลยเปียจำได้เลยตั้วไก่จี้จำได้เลยมีดามาลองน่ะอะดุติเปียนตันเตปิสิริมาปูตะโกมาเปียวมะเนเนเนาะถ้าจังมุโลเอ้ดุโลမျိုးมี้เยมี้หลောင်ตรงกะมี้หญุ่นนี้เยหลောင်โล
မိသေးသွားပြီမဲ့မိအရှိန်ကြောင့်မလို့ထိုနေရာတွေကအငွေတွေပြန်ပြီးတော့ပူနေတဲ့အဲ့ဒီပူတာကိုเนาะရေလောင်းပြီးတော့ထန်ငင်းလိုက်မှာရေလောင်းပြီးတော့ထန်ငင်းလိုက်မှာအေးသွားသလိုပဲတဲ့เนาะမက်စိတ်နဲ့မိတော့ကိလေသာမိတော့ကြီးတွေကိုပယ်ရှားပြီးသူ့နောက်ကလိုက်လာတဲ့ဒီ၃ချက်နှစ်ချက်သုံးချက်ကဖိုးစိတ်တွေအဲ့ဒီဖိုးစိတ်တွေက မက်ကနေကိလေသာမိအညွတ်တွေကိုတတ်ပြီးရင်တစ်ခါဖိုးစိတ်နှစ်ကြိမ်သုံးကြိမ်ပေါ်တယ်ထိုးပေါ်တဲ့ဟာကမက်စိတ်ကတတ်ပြီးလို့အရှိန်အငွေ့အသက်เนาะအပူငွေ့တွေခြံခဲ့တာကိုဖိုးကနေပฏิပတ်တ္တိဆိုတာပฏิတဖန်ပတ္တတိငြိမ်းအောင်လုပ်လိုက်တာဆိုတော့ဒီနေရာမှာပฏิဆိုတာကတဖန်ပေါ့เนาะတဖန်လို့အဓိပ္ပာယ်ရှိတယ်ပတ္တတိကငြိမ်းတာဆိုတော့ပထမအကျင့်ငြိမ်းတာကမက်နဲ့ငြိမ်းတယ်ဒု
တ်ညင်းခြင်းဖိုးနဲ့ညင်းခြင်းအဲ့တော့ဒီရန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့တန်တန်းမှာနော်ကိလေသာရဲ့ကိလေသာမိကိုမက်ကတတ်တယ်ကိလေသာကြောင့်မလို့ရှိနေတဲ့အငွဲ့အသက်ကလေးတွေကိုဖိုးကနေထပ်ပြီးတော့အချောသက်ဘယ်အပူမှဘယ်နေရာမှမအငွဲ့အသက်မကြောက်ရေလောင်းတတ်တယ်လို့မျိုးထပ်ပြီးတော့တတ်လိုက်တယ်အဲ့ဒီလိုမျိုးတတ်လိုက်လို့ငြိမ်းသွားတာကိုပฏิပတ္တိနိရောဓကိုယ်စိတ်နဲ့တဖန်ငြိမ်းခြင်းလို့တလို့ဆိုလိုပါတယ်ဒါကပฏิပတ္တိနိရောဓတစ်မျိုးနိရောဓအမျိုးအစားနံပါတ်၄ပေါ့နော်နောက်နံပါတ်၅အမျိုးအစားကဥပ္ပါဒနော်ခဏဘင်္ဂနိရောဓနော်အဲ့ဒီပေါ့စလေးတွေလောက်ချင်ဥပ္ပါဒခဏဘင်္ဂနိရောဓအဲ့ဒါလေးဖတ်ပြပါဦးမြတ်တပတ်ငါဥပ္ပါဒခဏဘင်္ဂနိရောဓဖျားပစ္စေကဗုဒ္ဓယဟန္တာတို့ဤသုတိစိတ်တော်မှတပါသောအလုံးစုံသောစိတ်တို့ဤဘင်္ဂခဏ၌နောင်နောင်သောစိတ်တို့ဤဖြစ်ပေါ်လာရန်အနန္တရတမန္တရနတ္တိဝိကရစာသောတတိတို့ဖြင့်ကျေးဇူးပြုလျက်ချုပ်ငိမ့်ခြင်းသည်ဥပါဒာခဏဘင်္ဂနိရောဓမြည်ဤဥပမာအားဖြင့်စัจจမင်းနတ်ရွာဆန်ခြင်းသည်တာကြီးအတွေ့ဥပရာဇာမင်းဖြစ်ရန်ကျေးဇူးပြုတဲ့ကဲ့သို့မှတ်အပ်၏ဟုတ်ပြီဒါကတော့နည်းနည်းအဘိဓမ္မာဆန်သွားတယ်เนาะအဘိဓမ္မာဆန်တော့ရပါတယ်ဒါသဘောတရားလောက်ပဲပြောမှာဥပါဒခဏဘင်္ဂနိရောဓနိရောဓကလည်းချုပ်တာပေါ့เนาะဒါတော့အိဗေကဘာလဲဆိုရင်ဖရာပိစေကဗုဒ္ဓရဟန္တာတို့သုတိစိတ်တော်မှာတပါတော့เนาะဒါတော့ဖရာပိစေကဗုဒ္ဓရဟန္တာကြတော့နောက်ဆုံးပြိနိဗ္ဗာန်သုတိနောက်ဆုံးစိတ်ဖြစ်ပြီဆိုလို့ရှိရင်နောက်ထပ်စိတ်ပြန်ပြီးတော့ပေါ်လာတာရှိသေးလားမရှိပါဗျာမရှိဘူးနောက်ဆုံးသုတိစိတ်ဆိုတာဖရာပိစေကဗုဒ္ဓရဟန္တာတွေကြတော့သူကပြိနိဗ္ဗာန်သုတိစိတ်ကြပြီးရင်နောက်မှာဘာစိတ်မှဖြစ်မလာတော့ဘဲနဲ့သူကဟောနိဗ္ဗာန်ဝင်သွားတယ်လို့ပဲပြောကြပါစို့ဗျာလိုလေပြောတာเนาะဝင်သွားတယ်ဆိုတော့ဝင်စရာပါရှိလဲဆိုဘာမှတော့မရှိဘူးဒါပေမဲ့စကားအဖြစ်နိဗ္ဗာန်ကိုဝင်တယ်လို့သုံးတယ်ဒါတော့ကောင်းပြီဖရာယန္တာပိစကဗုဒ္ဓရဲ့ပြိနိဗ္ဗာန်သုတိနောက်ဆုံးလူလူဆိုရင်တည်လိုက်တဲ့စိတ်ရဲ့နောက်ဆုံးလေဥပ္ပတိဘယ်ဆိုပြီးလို့ရှင်နောက်ထပ်မလာတော့ဘူးเนาะကြံတဲ့လူတွေကတော့သူကဥပ္ပတိဘယ်ဒါနောက်ဆုံးသုတိစိတ်ပေါ့เนาะဒီသုံးခုတွေအဲ့လိုသုံးခုတွေဖြစ်တဲ့အခါမှာဒီဘယ်ရဲ့နောက်မှာနောက်ထပ်ဘဝသက်ရှိမယ်ဆိုရင်ဟောဒီသူ့ရဲ့နောက်မှာကတ်ပြီးတော့မှဘာလိုက်တယ်လဲဆိုရင်ပฏิတန်ဒီစိတ်ကလိုက်ကတ်လိုက်တယ်ဘာတူတယ်လဲပฏิတန်ဒီစိတ်ကတ်လိုက်ပါလေကတ်လိုက်တယ်ဒါကသုတိစိတ်ဒါသုတိเนาะဒါတော့ဒီလိုဘဝမှာနောက်ဆုံးစိတ်ပေါ့ဒါတော့သုတိစိတ်ကသူအစိတ်ကလေးတွေအစိတ်ပိုင်းသုံးခုရှိတယ်เนาะဒါကဥပ္ပစဖြစ်တယ်ထီဒါကခဏလေးတည်တယ်ဘယ်ချုပ်သွားတယ်ဆိုတော့ရန်တာမြတ်မှာကျတော့အဲ့ဒီချုပ်တယ်ဆိုတော့ဒီနေရာလေးလဲရောက်ပြီးရင်နောက်ထပ်မဖြစ်တော့ဘီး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 သူကနောက်ထပ်ဘဝမရှိလို့ဒါပေမဲ့ရိုးရိုးရန်တာမဖြစ်သေးတဲ့ပုံကိုကြတာသူရဲ့သုတိရဲ့နောက်ကဘယ်သူကတ်လိုက်တယ်လဲဆိုရင်ပฏิတန်ဒီကတ်လိုက်တယ်ဘယ်သူလိုက်လဲပฏิတန်ဒီစိတ်ကတ်လိုက်ပါတယ်ကတ်လိုက်တယ်ကတ်လိုက်တယ်သူကနောက်ဒါတော့ကတ်လိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့ဒါတော့ဖရာရန်တာတွေမှာတော့သူကပြန်ပြီးတော့နောက်ထပ်စိတ်မဖြစ်တော့ဖရာရန်တာတို့ရဲ့စိတ်ကိုခြံတာကြံတဲ့ရန်တာမဖြစ်သေးတဲ့ပုံကိုကြတော့တဲ့စိတ်ကလေးတစ်ခုဟောဒီနေရာလေးမှာဆုံးတိုင်းဆုံးတိုင်းဆုံးတိုင်းနောက်ထပ်စိတ်တွေပြန်ပြီးတော့
เนาะอเทศินีซีซั่นกาลมาแล้วเป็ดดิเสบิดิเสดิเสบิดิเสดิเสบิดิเสดิโลบ้อနေတယ်เนาะตีทวบิเวสู่จาบาซุเปียตีเลยสู่เยดิโลเวสู่จาบาซุดาบวชตะคุซုံးเนนอกถ้าปริตันเนี่ยดิโลลาเดถ้าတော့จ้าฉะปะดากาช้าနေดาล่ะซุมะช้าบุโหเบบวชดิเบบวชโกดาโหเบเรบวชจ้าเลโกช้าปะโลถ้าတော့ฮอริเสกเลนอกซ้องเสกเลปี้ดาเนฉิชิมะอิมมีดิเอทลีเวนอกถ้าปริตันเนซิถัดบ่อเดเนาะดิไส้ถัดบ่อลาเดဆိုတဲ့ခါကျတော့သူတို့နှုတ်ကူကြမှာရက်တန့်ပြီးတော့နေတာရှိလားမရှိပါဗျာမရှိဘူးဒါလေးကဟိုဘက်ဒီဘက်ဘဝချပြထားတာဒါပဲရှိတယ်ဒါတော့ဒီစိတ်တစ်ခုနဲ့တစ်ခုကြမှာဖြစ်နေတဲ့အဟာကဟိုဘက်ဘဝနဲ့ဒီဘက်ဘဝဘဝတာဟိုဘက်ချသွားပြီမဲ့စိတ်ရဲ့ဖြစ်စဉ်စိတ်တဏိယမှာမှာအတူတူပဲသူ့ရဲ့အကွာအဝေးဖြစ်စဉ်အကြာဉာဏ်ကြောင့်မှုကနော်ရှင်တန်တော့ကဖြစ်တဲ့စိတ်တစ်ခုနဲ့တစ်ခုဒီစိတ်ပြီးဒီစိတ်နောက်စိတ်ဖြစ်တဲ့အချိန်ခါမှာဒီစိတ်နဲ့ဒီစိတ်ကတ်နေသလိုပဲတည်ပြီးရင်ပရိသန္တိစိတ်ဖြစ်တာကလည်းပဲကပ်ရင်ပဲလုံးဝမချဘူး။ဒါကြောင့်မချတဲ့အတွက်ကြောင့်အနန္တရအချားမရှိဘူး။တမန္တန္တရနော်အချားမရှိဘူးပြောတာနှစ်ခုလုံးအတူတူပဲ။နတ္တိနော်နတ္တိပြည့်စုတော့ तू ကမဟောသူကမရှိမှရှေ့စိတ်မရှိမှစိတ်စိတ်ချုပ်သွားမှနောက်စိတ်ကပေါ်ခွင့်ရှိတာကိုနော်ဝိကတ္တဆိုတာရှေ့စိတ်ကင်းသွားမှနော်ဒါတော့ရှေ့စိတ်ကမရှိခြင်းအပြင်နော်ကုန်ကင်းတော့အားဖြင့်နောက်စိတ်ပေါ်အောင်လုပ်ပေးရတယ်เนาะဒါတော့ဒီစိတ်ကြီးကတန်လန်းကြီးရှိနေလို့ကျနောက်စိတ်ကပေါ်လို့ရပါမလားမရပါဗျာမရဘူးเนาะစစ်ကြဝရမင်းကြီးမှာ तू ကतू စစ်ကြမင်းဖြစ်နေတဲ့ချိန်ကမှာ तू ရဲ့အောက်ကဘသူရှိလဲဆိုရင် तू သားရှိတယ် तू သားကဥပယာဇာเนาะ तू အိရှင်မင်းသားခေါ်တာပေါ့ဒါတော့စစ်ကြဝရမင်းเนาะနတ်ရွာစံသွားမှဟောဒီ तू ရဲ့သားဖြစ်တယ်သားကြီးကနေဒါเนาะမင်းဖြစ်ရမှာဒါတော့ကောင်းပြီဟောဒီအဖေသားနော်နတ်ရွာမဆန်လို့ရှင်ဟောဒီသူ့ရဲ့သားကမင်းဖြစ်ပိုင်권ရှိပါမလားမရှိသေးပါဗျာမရှိဘူးအဖေရှိနေလို့ဒါကြောင့်မလို့အဖေကဘာဖြစ်ပြရလဲနတ်ရွာဆန်ပြီအဖေသေးပြရတယ်အဖေသေးတဲ့အတွက်ကြောင့်မလို့အဖေမရှိတော့ဘူးမရှိတာကနတ်တီအဖေကနန်းထဲမှာအခုမတွေ့တော့ဘူးဒါဝိကတနော်ဒါတော့နတ်တီဝိကတဆိုတာတူးသောရှေ့ကမိမိရှေ့ကနော်လူမရှိမှနောက်လူကဝင်တက်လို့ရတာလေနော်ယာရုတွေဆိုတော့အထက်ကလူကိုယ့်အထက်ကနော်ယာရုကြီးတဲ့လူတယောက်ကရှိနေကိုကအဲ့ဒီသူ့နေရာကိုရောက်ပါမလားလို့မရောက်ပါဗျာမရောက်ဘူးအဲ့ဒါတော့အဲ့ဒီလူမျိုးကိုရှေ့လူကဖယ်ပေးရတယ်နော်မရှိသောအဖြစ်ဖယ်ပေးရတယ်နတ်တိဝိကတဆိုတာကင်းပေးရတယ်ထိုနေရာနဲ့သူနဲ့အဆက်ဖြတ်ပေးရတယ်သူနဲ့ဘာမှမဆိုင်အောင်လုပ်ပေးရတယ်အဲ့ဒါကြမှာနောက်လူကဝင်တက်တော့ဒါတော့အဲ့ဒီလူမျိုးနော်စိတ်ကလေးတွေတစ်ခုပြီးတစ်ခုအဲ့ဒီလူတန်းစီတန်းစီပြီးတော့မှနော်တခုချုပ်တခုပေါ်တခုချုပ်တခုပေါ်အဲ့ဒါလို့ပေါ်တာပြောတာဒါတော့ဘယ်သူပဲမပေါ်တယ်လဲဆိုရင်ဘုရားရန်တာတို့ရဲ့စွတ္တိစိတ်ကြတော့မပေါ်တော့ဘူးနောက်ဆုံးပြတ်သွားလို့အဲ့ဒီမှာတပါကြံတဲ့စိတ်တွေအကုန်လုံးပေါ်တယ်ဆိုတော့အဲ့ဒီလိုမျိုးနော်တရင်ကအားဖြင့်နော်ဟောဒီအဲဒီဟိုဘင်ကရဲ့နောက်မှာခဏလေးချုပ်ချုပ်သွားတာလေးရှိတယ်အဲ့ဒီဟာလေးကိုဥပါဒခဏဘင်ကនិရောဓဥပါဒဆိုတာဖြစ်ခိုက်ကလေးခဏလေးမှာပြီးလို့ရှိရင်ချုပ်တာလေးရှိတယ်ဆိုလိုတာကဖြစ်ပြက်ဒီလိုမလာဘူးလားလာပါတယ်ဗျာလာတယ်ဒါအတွဲလိုက်ပဲဖြစ်ပြက်ဖြစ်ပြက်ဒီလိုအတွဲလိုက်လာတာဒါကိုပြောတာဒါတော့ဖြစ်ပြီးရင်ပြက်တယ်ပြက်တယ်ဆိုတော့အဲ့ဒီစိတ်ကလေးချုပ်သွားတာလို့ပြောတာအဲ့ဒါကိုនិရောဓဒါတော့ဥပါဒခဏនិရောဓဆိုတာဖြစ်ပြီးရင်ချုပ်မယ်ပြက်မယ်ဖြစ်ပြီးရင်ချုပ်မယ်ပြက်မယ်လို့ပြောတာဒါတော့အဲ့ဒါလည်းនិရောဓတပါးပါပဲတဲ့နော်ဒါကနံပါတ်5နောက်နံပါတ်6ဒါကြတော့အနုပါဒခဏဘင်္ဂនិရောဓအထက်နဲ့အောက်နဲ့ပြောင်းပြန်ပေါ့ဒါလေးဖတ်ပေးပါအောင်ဗျာအနုပါဒခဏဘင်္ဂនិရောဓဘုရားပစ္စေကဗုဒ္ဓရဟန္တာတို့ဤသုတိစိတ်တော်ဤဘင်္ဂခဏ၌နောက်နောက်သောစိတ်များဖြစ်ပေါ်လာရန်အနန္တရတမန္တရနတ္ထိဝိကတစာသောတတ္တိတို့ဖြင့်ကျေးဇူးမပြုဘဲမိမိဤအကြောင်းကုန်၍သောချုပ်ငင်းခြင်းသည်အနုပါဒခန္ဓာဘင်္ဂនិရောဓမည်ဥပမာအားဖြင့်မိစာနှင့်စီကုန်၍မိဤငင်းခြင်းသည်မိသည့်အရာဝတ္ထုကိုမြဖြစ်ပေါ်လာရန်ကျေးဇူးမပြုဘဲမိမိဤအကြောင်းကုန်၍သာငြိမ်းပြီးတကယ်တော့မှတ်အပ်၏ဟုတ်ပြီအဲ့ဒါကនិရောဓတစ်မျိုးပေါ့နော်သူကတော့စောစောကတော့ဘုသူခြံခဲ့တယ်လို့ဆိုရင်ဘုရားရန်တာတို့ရဲ့သုတိစိတ်ကလေးခြံထားတယ်ဒါဘာဖြစ်လို့လဲဆိုတော့ဘုရားရန်တာဆိုတာဒီဘုရားနောက်ဆုံးဆိုတော့သုတိစိတ်ကိုရောက်ရင်ဒီဘုရားရဲ့နောက်ဆုံးစိတ်ပဲဒါတော့ဘုရားရန်တာဖြစ်ပြီးနောက်ထပ်ဘဝ
အသက်မဖြစ်တော့တဲ့အတွက်ကြောင့်မလို့ထိုသုတိစိတ်ရဲ့နောက်မှာနောက်ထပ်ဘဝသစ်ပဋိသင်္ဍေစိတ်အသက်မပေါ်တော့ဘူးဒါဟာနောက်ဆုံးเนาะနောက်ဆုံးဘာလဲဆိုရင်ဘဝဘဝကိုဖြစ်စေတတ်တဲ့ကိလေသာကံတွေကုံသွားတဲ့အတွက်ကြောင့်မလို့နောက်ဘဝကိုတိဆောက်တတ်တဲ့ကိလေသာတွေကံတွေမရှိတော့တဲ့အတွက်ကြောင့်မလို့တဘာဝအားဖြင့်အကြောင်းတွေကုံဆုံးလို့အကျိုးခံတာကြီးမလာတော့ဘူးเนาะအကြောင်းကိလေသာတွေကုံလို့အကျိုးခံတာမဖြစ်တော့ဘူးတဲ့တဘာဝအားဖြင့်ချုပ်သွားငြိမ့်သွားတယ်ဒါတော့ဥပမာလေးကပို့ပြီးတော့ကောင်းပါတယ်အခုနောက်ကအနန္တရတို့သမန္တန္တရတို့နတ်တိဝိကတဆိုတဲ့ပစ္စည်းလေးမျိုးကတော့သူကနောက်ထပ်အသက်သူပြီးရင်နောက်ထပ်အသက်ကလေးတစ်ခုဖြစ်ဖို့အတွက်เนาะကျေးဇူးပြုပေးတာเนาะကျေးဇူးပြုတယ်ဆိုတာအထောက်ပံ့ပေးတာလောလောပြောရမယ်ဆိုလို့ရှိရင်အထက်ကကို့အထက်ကယာရုကြီးတဲ့သူကနော်အဲတော်ပြီကွာငါတော့ဒီလောက်ဆုံးတော်ပြီမင်းတို့လောက်ကြတော့ဆိုပြီးတော့သူကယာရုကဆင်းပေးတယ်ဒါတော့ကိုကအထက်ကိုယာရုတက်ရတယ်ဒါတော့ကိုယာရုတက်သွားတာကဘသူမရှိလို့အထက်ကလို့မရှိလို့ဟောတော့မလားလို့ဒါတော့အထက်ကလို့မရှိတဲ့အတွက်ကိုကတက်ရတယ်အဲ့ဒီတော့ तू ကဖယ်ပေးရတယ်ဒါတော့ तू ကဖယ်ပေးလိုက်ခြင်းအပြင်မိမိကနေအဲ့ဒီနေရာကိုရောက်သွားတယ်ဒါကအနန္တရသမန္တရနတ်တိဝိကတသဘောနဲ့သူရဲ့အချမ်းမဲ့မှာ तू မရှိသောအဖြစ်နောက်ထပ်အသက်သက်ဆရာအောင်လို့ तू ကဖယ်ပေးတာအခုကြတော့အဲ့တာမျိုးအနန္တရတမန္တရနတ်တိဝိကတဆိုတာနောက်အရာနောက်စိတ်တခုဖြစ်ဖို့အတွက်ဂျေဇုပြုတ်နေတဲ့တတ်တိမရှိတော့ဘူးတဲ့အသက်ပေါ်လာစေဖို့ तू ကမလုပ်ပေးနေတော့အထောက်ပံ့မပေးနေတော့နော်အေးကွာငါယာရုဆင်းပေးမယ်ဟေးမင်းကငါယာရုမင်းလည်းယာရုတက်တာပေါ့ကွာမင်းလည်းအတွေ့အကြုံရောက်မင်းကငါယာရုယူဆိုပြီးတော့အဲ့လိုမျိုးကိုကဖယ်ပေးသောအဖြစ်နောက်လို့တင်လို့မရတော့ဘူးတင်လို့မရတော့ဘာဖြစ်လို့လဲဆိုရင်သူ့ရဲ့သဘာဝအရာကိုမှနော်သူကအဲ့ဒီတတ္တိတွေကအကျိုးပေးလို့မရတော့ဘူးတဲ့ဘာဖြစ်လို့လဲဆိုရင်အကျိုးပေးလို့ရတယ်ဆိုတာကနောက်လူကလည်းပဲနော်ဖြစ်နေတဲ့တတ္တိရှိအောင်ပါကိုဖြစ်နေတဲ့စွမ်းရည်ရှိအောင်ပါကိုအခုကြတော့သဘာဝအဖြစ်ကိုမှမိစာကုံစီခန်းမိစာလည်းတိုးပြီးစီလည်းခန်းပြီဆိုတော့နောက်ဆုံးကြံတဲ့စီလေးကနောက်ဆုံးမိစာလေးကိုအပြည့်ပိုင်လောင်လိုက်တာပဲပြာကျသွားရပြီးရောက်ခိုင်းနောက်ထပ်လောင်စရာစီလည်းမရှိဘူးလောင်စာလည်းမရှိဘူးဆိုတော့ခိုင်းဘာကြံသေးလဲဘာမှမကြံတော့ပါဘူးအေးဘာမှမကြံသဘာဝအဖြစ်သူ့မှာလောင်စရာစီလည်းကုန်ပြီးလောင်စာလည်းကုန်ပြီးသဘာဝအတိုင်းပဲငြိမ်းသွားတာကိုပြောတာအဲ့ဒါမျိုးငြိမ်းပြီးတော့ချုပ်သွားတာမျိုးကိုကြတော့ဖရာယန္တာတွေရဲ့သုတိစိတ်တော်ကိုပြောတာနော်တဘာဝအဖြစ်ကုံသွားပြီတဲ့အဲ့ဒီဟာမျိုးချုပ်သွားခြင်းကိုအနုဘာဒခဏဘင်္ဂနိရောဓာတဲ့နော်အနုဘာဒဆိုတာနောက်ထပ်မပေါ်တော့ဘူးသုတိစိတ်ဟာနောက်ဆုံးပဲဟိဥပတိပဲပြီးရင်ပြီနောက်ထပ်ဗာစိတ်မှမဆက်တော့ဘူးအဲ့ဒါကိုအနုဘာဒဘင်္ဂအနုဘာဒခဏဘင်္ဂနိရောဓာလို့ခေါ်တယ်နာမည်တော့ရှိတယ်ဒါပေမဲ့မှတ်လို့ရှိရင်ဒီသုတိစိတ်နဲ့မှတ်ထားနော်ဟောဒီသုတိစိတ်တော်မှာဖရာယန္တာတို့ရဲ့သုတိစိတ်ဆိုတာနောက်ထပ်ဘဝမရှိတော့တဲ့အတွက်ကြောင့်မလို့နောက်ထပ်စိတ်တွေမဆက်တော့ဘူးစောစောတုန်းကတော့အနန္တရတို့သမန္တရတို့နတ်ထီတို့ဝိကတတို့ကနေပြီးတော့နောက်စိတ်တွေဖြစ်အောင်ယေရှုပြုပေးတယ်ထောက်ပံ့ပေးတယ်နော်အခုကြတော့အဲ့ဒီလိုမျိုးယေရှုပြုထောက်ပံ့ပေးနိုင်စွာတတ္တိတို့မှမရှိဘူးမရှိတဲ့အတွက်ကြောင့်မလို့မိစာကုံစီခန်းတဘာဝအဖြစ်ရုပ်တင်တန်တွေချုပ်ပြီးတော့ငြိမ်းသွားတယ်အဲ့ဒီလိုမျိုးချုပ်ကငြိမ်းရတာကိုအနုဘာဒခဏဘင်္ဂနိရောဓာနော်အဲ့ဒါလိုခေါ်ပါတယ်။ gain number 9 number 9ကတင်ညာဝေဒယိတနိရောဓเนาะအဲ့ဒါလေးဖတ်ပြပါအောင်ညာ။ဒီမှာ number 9တင်ညာဝေဒယိတနိရောဓသမာပတ်၈ပါးကိုရပြီးတော့ကာမရူပအနာဂံယဟန္တာပုဂ္ဂိုလ်များဤပုဂ္ဂိုလ်များ၌နိရောဓသမာပတ်သို့ရောက်ရန်ဇံဝင်စားနီအမျိုးမျိုးတို့ဖြင့်ဝင်စားခြင်းကြောင့်ကာမဘုံ၌ခုနှစ်ရက်ရူပဘုံ၌အလိုရှိသမျှစိတ်စေတသိက်စေတစာယုတ်တို့ဤမဖြစ်ပဲချုပ်ငြိမ်းယုတ်သိမ့်နေခြင်းသည်တင်ညာဝိဒရိကတင်ညာဝိဒရိယတင်ညာဝိဒရိတနိရောဓမိဤဥပမာအားဖြင့်ယခုခေတ်မေစေပေးကြရာ၌မေစေဤအစွမ်းတတိအားလျော်စွာဆရာဝန်အလိုရှိသမျှမိမျော၍နေပြီတကယ်တော့မှတ်အပ်၏ဟုတ်ပြီဒါကနိရောဓသမပတ်ဝင်စားတာပြောတာနော်ဒါကနိရောဓသမပတ်ဝင်စားတဲ့ယန္တာတွေကသူတို့ကနော်ဇန်သမပတ်တွေကိုရပြီးတဲ့ယန္တာတွေကသူက
ဇန်ဒီကိုထပ်ထဝင်စားရတာကိုသရုတ်တဇန်သမဘဝင်စားအဲ့ဒီကနေပြီးတော့မှနိရောဓရဲ့ရောက်အဲ့ဒါနောက်ဆုံးအဲဒီသူအရင်ပေါ်လေသမဘရှိပါထိတ်ဆုံးရောက်အဲ့ဒါပြီးတော့မှနိရောဓဆိုတဲ့ချုပ်ချင်းတဲ့ကိုရောက်တာလေရောက်တော့အဲ့ဒီမှာသူကဘယ်လိုပုံကမျိုးဝင်စားနေတယ်လဲဆိုရင်ဒီကာမတစ်ဆက်အဲကာမနော်ဘုံဆိုတော့လူဘုံရဲ့နတ်ဘုံရဲ့ပေါ့နော်ပြီးတော့ရူပတစ်ဆက်အာရူပ15ဘုံပေါ့အတိညာတကတော့မဝင်စားနိုင်ဘူးသူကရုပ်တုံးရုပ်ခဲကြီးဆိုတော့ဒါတော့အဲ့ဒီမှာကာမသူကတိ9ဘုံရူပ15ဘုံမှာရှိတဲ့အနာခံပုဂ္ဂိုလ်များယန္တာပုဂ္ဂိုလ်များပုဂ္ဂိုလ်2မျိုးနဲ့စနော်အနာခံနဲ့ယန္တာဘုံအပြင်ဘယ်ဘုံလဲဆိုရင်ကာမဘုံရယ်ရူပဘုံရယ်နော်အဲ့ဒါလိုမျိုးသူကဌာနလေးတွေလည်း꿰သေးတယ်ကာမဘုံနဲ့ရူပဘုံနော်ပုဂ္ဂိုလ်ကဘယ်သူလဲဆိုရင်အနာခံနဲ့ယန္တာပုဂ္ဂိုလ်အဲ့ဒါလိုပုဂ္ဂိုလ်တွေကနိရောဓသမဘတ်ထဲကိုနော်ဝင်စားတဲ့ခါကျရင်ကာမဘုံမှာရှိတဲ့အနာခံယန္တာကတော့9ရက်ပဲရတယ်ဓမ္မအသက်9ရက်ကိုဒါပေမဲ့ဒူရူပဘုံကြတော့ထမင်းစားတာမဟုတ်ဘူးဇံပီတိနေသေးတာဇံပီတိနေတော့အဲ့ဒါကြောင့်ရူပဘုံမှာရှိနေတဲ့အနာခံယန္တာတွေကြတော့သူ့လိုချင်တဲ့လောက်နေကြချင်းကြချင်းတဲ့လောက်ကြာလို့ရတယ်အဲ့ဒါလေးတော့မှတ်ထားပေါ့နော်ဦးဇုံတို့ကြားဘူးတဲ့နိရောဓသမဘတ်9ရက်ပဲဝင်စားတယ်9ရက်ပဲဝင်စားတယ်ဆိုတာကလူဘုံပြောတာလူဘုံနတ်ဘုံပြောတာနော်အရူပဘုံရူပဘုံ sorry ဟောဒီရူပဘုံမှာကြတော့ရူပဘုံကယန္တာတွေအနာခံယန္တာတွေကသူတို့ကထမင်းစားတဲ့အမျိုးမဟုတ်ဘူးဇံပီတိနေနေတာထမင်းစားစရာမလိုဘူးဇံပီတိနေတော့ဒါကြောင့်မလို့သူတို့ကထမင်းအသက်ခွန်ကြီးရဲ့ light အဲ့ဒီစီကံကိုလိုက်နာစရာမလိုတဲ့အတွက်ရူပဘုံမှာကြတော့အလိုရှိသမျှဒါလေးကိုအထူးမှတ်ခဲ့ပါကြားရခဲ့လို့နော်ကြားလွယ်တာတော့ဏိရောဓသမဘတ်ခွန်ကြီးရဲ့ဝင်စားတဲ့အရှင်မဂ္ဂသဗ္ဗယန္တာမထေရကြီးခုနှစ်ရက်ဏိရောဓသမဘဝင်စားပြီးထလာတယ်ပြီးတော့ဆွန့်ခံတယ်ဟာလှူလိုက်တယ်လောင်းတယ်လေလူရဲ့ချင်းချင်းအကျိုးပေးတယ်ဒါပဲကြားနေရတာကိုဒါတော့ရူပဘုံမှာရှိနေတဲ့အနာခံယန္တာတွေကြတော့ခုနှစ်ရက်စီကလိုက်နာစရာမလိုဘူးလိုက်နာစရာမလိုဘူးသူတို့ကထမင်းမစားဘူးဇံပီတိနေနေတာဒါကြောင့်သူတို့ကြိုက်တဲ့လောက်နေလို့ရတယ်အဲ့ဒါတော့ထိုးသူတို့ဇံအဲ့ဒီဏိရောဓဆိုတာချုပ်သွားရောဘသူတွေချုပ်ပြီးတော့ယုတ်ငြိမ့်နေတာလဲဆိုရင်စိတ်ရဲ့သူနဲ့တွဲပြီးတော့ဖြစ်တဲ့စေတသိက်ရဲ့ပြီးတော့မှစိတ်ကြောင့်ဖြစ်တဲ့ယုတ်စေတစာယုတ်ထပ်ပြောပြမယ်ဏိရောဓသမဘတ်ဝင်စားတဲ့ချိန်ကမှစိတ်တွေချုပ်နေတယ်သူနဲ့တွဲပြီးတော့ဖြစ်တဲ့တွဲပြီးစေတသိက်တွေချုပ်နေတယ်ပြီးတော့မှစိတ်ကြောင့်ဖြစ်တဲ့စေတစာယုတ်စေတစာယုတ်ဆိုတာဘယ်လိုလဲဆိုရင်เนาะအခုဦးဇင်းတို့စကားပြောတယ်စကားပြောတဲ့ယုတ်တွေเนาะပြုံးနာရဲတာမဲ့တာငိုတာရီတာစောင်းတာချိတ်တာမတာချွာတာသွားတာလှမ်းတာလှုပ်တာဒါကိုယ်စိတ်ကလှုပ်ချင်တဲ့တည်းလှုပ်နေတာမဟုတ်လားတင်ပါဗျာပြောမယ်ဆိုလှုပ်ရှားမှုရာပြောတာပြောတဲ့အမှုရာမှန်သမျှစေတစာယုတ်ပြောတာလည်းပဲဒါကိုပြောချင်တဲ့စကားလုံးနေပြောနေတာပြီးတော့လှုပ်ရှားတာခန္ဓာကိုယ်ကြီးလှုပ်တာဘလို့ပဲလှုပ်ရင်စေတစာယုတ်ဒါတော့အကင်စိတ်ကအဲလူလှုပ်တယ်ဆိုတာစိတ်ကြောင့်လှုပ်တယ်ဆိုတော့စိတ်ချုပ်ရင်ယုတ်လည်းချုပ်ပါတယ်အဲအဲ့ဒါပြောတာဒါလေးကိုလွယ်လွယ်လေးပါပဲနော်ဩငါတို့လှုပ်တာကစိတ်ရှိလို့လှုပ်တာဒါတော့စိတ်မရှိဘဲတာလို့ရင်အလောင်းကောင်းကြီးတွေလှုပ်မှာပေါ့လှုပ်သေးလားမလှုပ်ပါဗျာမလှုပ်ဘူးအဲ့ဒါချုပ်သွားရောဒါတော့ဦးဇင်းတို့အခုအသက်ရှိနေတဲ့ပုံကိုယ်တွေလှုပ်တယ်ဆိုတာအဲ့စိတ်ကြောင့်လှုပ်တာဒါတော့ဏိရောဓသမဘဝင်စားတဲ့ပုံကိုယ်ကစိတ်တွေချုပ်နေတော့ထိုစိတ်ကြောင့်ဖြစ်တဲ့လှုပ်ရှားမှုရာပြောတဲ့အမှုရာတွေအကုန်လုံးချုပ်နေတယ်ဆိုတော့ဏိရောဓသမဘဝင်စားနေရင်၃မျိုးချုပ်တယ်စိတ်ရယ်စေတသိက်ရယ်သူ့ကြောင့်ဖြစ်တဲ့စိတ်တစားယုတ်ရယ်ဘယ်နှမျိုးချုပ်လဲ၃မျိုးချုပ်ပါတယ်ခင်ဗျာ၃မျိုးချုပ်တယ်ဒီနေရာမှာတော့ तू ကတင်ညာဝီရိယတာလို့သုံးတယ်တင်ညာဆိုတာကမှတ်သားမှုနံပိုင်းဆိုင်ရာတွေပေါ့နော်သိတဲ့စိတ်တွေပါပဲဝီရိယတာဆိုတာအကောင်းဆုံးခံစားတာဒါတော့တင်ညာဝီရိယတာဏိရောဓဆိုတော့ဟာမှတ်သားတဲ့စိတ်တွေသိတဲ့စိတ်တွေခံစားတဲ့စိတ်တွေချုပ်နေတယ်လို့ပြောတာအမှန်ကတော့လွယ်လွယ်ပြောရင်နော်အခုဒီဟာပို့ကောင်းတယ်စိတ်အားလုံးချုပ်စေတသိက် तू နဲ့တွဲဖြစ်တဲ့အားလုံးချုပ်နော်ထိုစိတ်စေတသိက်ကြောင့်ဖြစ်တဲ့စေတစာယုတ်မလုံမပေါ်တော့ဘူးဒီ၃မျိုးချုပ်တာကိုဏိရောဓသမဘတ်ဝင်စားတဲ့ချိန်မှာချုပ်တယ်လို့ပြောတာဒါကြောင့်စိတ်ရဲစေတသိက်ရဲစေတစာယုတ်တွေမဖြစ်တော့ဘဲနဲ့ချုပ်ငြိမ်းပြီးတော့နေတာဒါတော့အဲ့ဒါကိုတင်ညာဝိရိဒဏိရောဓတင်ညာဤအတိဉာဏ်နဲ့အတိစိတ်တွေဝိရိဒခံစားမှုပဲဆိုင်ရာတွေဏိရောဓကချုပ်နေတာဒါကြောင့်မလို့အဲ့ဒါကိုအဲလွယ်လွယ်ပြောရင်တော့ဏိရောဓသမဘတ်ဝင်စားတဲ့ဝင်စားတာကိုပြောတာပါနော်ဒါတော့ဒီနေရာမှာအထူးလေးပါတွေ့တယ်လဲဆိုရင်လူဘုံမှာဏိရောဓသမဘတ်ဝင်စားရင်တော့ဘယ်နှစ်ရက်ပဲရလဲ9ရက်ပါဗျာရူပဘုံကမြန်မာကြီးတွေကြတော့အနာဂံယန္တာပုဂ္ဂိုလ်ကြီးတွေကြတော့ဘယ်နှစ်ရက်ခံစားလို့ရအလိုရှိသလောက်အလိုရှိသလောက်အဲ့ဒါလေးကိုမှတ်ခဲ့နော်ဏိရောဓသမဘတ်ဝင်စားခိုင်မှာ
3မျိုးချုပ်တယ်ဘယ်3မျိုးချုပ်တယ်လဲစိတ်စေတသိက်နဲ့စေတစာရုပ်ပါဗျာဟုတ်တယ်အဲ့ဒီရုပ်တွေစိတ်ပိုင်းပြောမှဆိုရင်အတိနဲ့အတိစိတ်နဲ့เนาะ तू ကရုပ်စေတစာရုပ်ချုပ်တယ်ဒါတော့ तू ကဘာပဲကြံခဲ့လဲဆိုရင်ကံကြောင့်ဖြစ်တဲ့ရုပ်တွေကြံနေခဲ့တယ်เนาะဥဒ္ဒုကြောင့်ဖြစ်တဲ့ရုပ်တွေကြံနေခဲ့တယ်အာဟာရကြောင့်ဖြစ်တဲ့ရုပ်တွေကြံနေခဲ့တယ်အဲ့ဒီ3မျိုးကြံနေခဲ့တာเนาะဒါတော့ဟောပြောကြရမို့လားရုပ်ဆိုတာကံစိတ်ဥဒ္ဒုအာဟာရအဲ့ဒီအကြောင်း၄ပါးကြောင့်ဖြစ်တာလို့ကြားဖို့တော့မဟုတ်လားတင်ပါဗျာဒါတော့အကြောင်း၄ပါးထဲမှာအခုချုပ်သွားတာကဘယ်သူတွေပါသွားလဲဆိုစိတ်စစာယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေချုပ်တယ်ဆိုတော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကချုပ်သွားရင်၃ပါးကြံသေးတယ်အဲ့ဒါဘယ်သူလဲဆိုကံကြောင့်ဖြစ်တဲ့ယုတ်เนาะဥဒ္ဒုကြောင့်ဖြစ်တဲ့ယုတ် temperature ပေါ့เนาะအဲ့ဒါကြောင့်ဖြစ်တဲ့ယုတ်တွေသူက fresh ဖြစ်နေတာပဲเนาะအာဟာရကြောင့်ဖြစ်တဲ့ယုတ်เนาะခန္ဓာကိုယ်ထဲမှာစားထားတဲ့ကြောင့်မျိုးအဲ့ဒီnutrition ပေါ့နော်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေဆက်ဖြစ်တော့မယ်နော် temperature ကလည်းတက်ပြီးတော့ရှိနေတာ temperature ကျမသွားအောင်နော် तू ကဘယ်လိုလဲဆိုလို့ရှိရင်ဟောတချို့ကတော့ဟိုဟိုထိုင်ရင်နေနေတဲ့ပုံကိုလို့လို့ပြောတာထိုင်ရင်နေနေတဲ့ပုံကအိမ်တွေမလှဘူးတေတဲ့ပုံကိုကြည့်ပါလားမျိုးလုံးကြီးတွေပြူးလို့ပါးစပ်ကြီးတွေပွန်းလို့ရှားကြီးတွေထွက်လို့ကဲလှသေးလားမလှပါဘူးလဲလာမှာတော့ဒါကြောင့်နိရောဓသမဘုံဝင်စားတဲ့ပုဂ္ဂိုလ်အိန္ဒိရီလေးကြီးနေတာဘာမှအယုံမဆိုးဘူးဒါတော့ပြောမယ်ဆိုရင်စင်တူတော်ကြီးဟောလှက်လှက်ပါပါစင်တူတော်ကြီးထူထားသလိုပဲကြီးညိုစရာလေးစားစရာနော်အဲ့ဒီလိုမျိုးသူကမျက်နာပုံသဏ္ဍာန်ကဘယ်မသားနဲ့ဘယ်တူမှာတော့ဟောမသားကကံသူကစိတ်တစားယုတ်လဲချုပ်တယ်ဥဒ္ဒစာယုတ်လဲချုပ်တယ်အာဟာရစာအမို sorry ဥဒ္ဒစာမို့စိတ်တစားယုတ်ချုပ်တယ်ကံမစားယုတ်ချုပ်တယ်အာဟာရစာယုတ်ချုပ်တယ်ကျန်ကြတာကဥဒ္ဒစာယုတ်ပဲကျန်ကြတာเนาะကြားဘူးတော့မလားကျွင့်ကြံတော့ဥဒ္ဒစာယုတ်ကလကိုเนาะပြောတာမကြားဘူးလားဘုန်းကြီးတွေဘုန်းကြီးတွေသင်ကြရင်လေကျွင့်ကြံကျွင့်ကြံတဲ့ဥဒ္ဒစာယုတ်ကလကြီးကိုမိသင်ကြမှာဖြစ်တဲ့တွေ့ကြောင့်ဘယ်နဲ့ပဲရဲ့เนาะကြွားရောက်တော်မူကြပါဆိုတော့ဖက်နာတယ်လေဒါကြောင့် तू က၄မျိုးထဲမှာဥဒ္ဒစာယုတ်2မျိုးပဲကျန်ခဲ့တာเนาะ तू ကဟိုကျန်တဲ့3ပါးချုပ်သွားပြီနိရောဓသမပတ်ကြတော့စိတ်တစားယုတ်တစ်ပါးပဲချုပ်တယ်တစ်ပါးပဲချုပ်ကျန်တဲ့3မျိုးကျန်ခဲ့တယ်ဒါကြောင့်မလို့သူ့ရဲ့မျက်နာအနေထားပုံမှန်တဲ့အနေထားက तू ကဟောជីជីလင်းလင်းကလေးပဲเนาะជីជីလင်းလင်းကလေးပဲရှိနေတယ်ជីညိုစရာเนาะပုံမှန်တဲ့အဖြစ်ရှိနေတယ်ပူသူ့ရဲ့အနေထားကိုကြည့်လိုက်လို့ရှိရင်အជីညိုပြစ်စရာမရှိဘူးကြောက်စရာလန့်စရာဆိုတာဝေးရောเนาะသူ့ပုံတံလေးကအိန္ဒြေရရမျက်လုံးလေးမှိတ်ပြီးတော့မှเนาะအာနာပါနဝင်လေထွက်လေမှန်အာနာပါနချုပ်အောင်မှတ်သွားတဲ့ယောဂီလိုပဲငြိမ်းပြီးတော့ជីဒီရအိန္ဒိရီလေးအဲ့ဒါမျိုးပြောတာဒါအဲ့ဒါလေးလက်မှတ်ထားအောင်เนาะတော့ကြာတချို့ကတချို့ဆရာတော်တွေကတေးနေသလိုပဲလို့ဥပမာပြောလို့ဦးဇင်းကတော့အဲ့ဒါကြီးတော့သဘောမကျအောင်တေးတဲ့လူကဥဒ္ဒုစာယုတ်ကလွှဲရင်ကျန်တာလေးကံကမ္မစာယုတ်စေတစာယုတ်အာရစာယုတ်တွေချုပ်သွားပြီเนาะဒါကြောင့်မလို့မျက်နှာကြည့်လိုက်လေအိန္ဒိရီလည်းအိန္ဒိရီကြည်လင်းမှုမရှိအိန္ဒိရီဆိုတာပုံပန်းသဏ္ဍာန်လေးပြောပြတာเนาะမျက်နှာအနေထားမျက်လုံးအနေထားပုံပန်းသဏ္ဍာန်အနေထားခန္ဓာကိုယ်ရဲ့အရေးနော်အတုပါဆိုတာက3ရက်လောက်ဆိုရင်ညိုလာပြီတဖြည်းဖြည်းဝါလာပြီအကွက်ကွက်တွေဖြစ်ပြီနိရောဓသမဘက်ကတလို့မရှိဘူးကြီးနေတာပဲအသားရည်လေးอ่ะနော်အဲ့ဒီလိုမျိုးဒါတော့အဲ့ဒါလေးတခုတော့မှတ်ခဲ့ပါဗျာတပားနေတပားပုံဖော်တာချင်းမတူတော့နော်သူနည်းနည်းလေးဥပမာပေးတာလွဲသွားရင်ကိုကအဲ့ဒီအလွဲကြီးဩနိရောဓသမဘက်ဝင်စားတယ်ဆိုတာတေးတဲ့လူကောင်အသေးကောင်အသေးကောင်ကြီးလူပဲထိုင်ရင်နဲ့တေးနေတယ်လို့ကြီးဆိုရင်နော်ဟာတော့ဒါတော့ဒါလောက်တေးတာတေးထိုင်ပြီးထိုင်ရင်နဲ့သေးတဲ့ပုံကိုကြီးတွေမြင်ဘူးလို့ရှင်တော့လန့်ပြီးတော့မှငါနိရောဓသမဘမဝင်စားချင်တယ်လို့ဖြစ်လာလိမ့်မယ်ဟုတ်လားအဲ့ဒါလို့မဟုတ်ပါဘူးရအောင်တော့အထောက်ကြပါဝင်စားကြပါအောင်ဟုတ်လားနော်ဂိုင်းဥပမာကတော့မေးစေးပြတာခင်ဗျားတို့ဆရာဝန်တွေပဲသိပါတယ်ကိုကတဏှာကြီးကြိုက်ရင်တဏှာကြီးပေါ့ဗျာနှစ်နာရီကြိုက်ရင်နှစ်နာရီဒါပေမဲ့နိရောဓသမဘကတခုတော့ရှိတယ်နော်ဇန်သမဘဖလသမဘနော်ဖလသမဘဆိုကြပါစို့ဖလသမဘကတော့အခု1မိနစ်ကလေးဝင်စားချင်1မိနစ်ကလေးရတယ်ဥပမာကိုပြောကြပါစို့မြတ်စွာဘုရားတရားဟောတော့တာတုသုံးကျင်ခေါ်တာမရှိဘူးလားရှိပါတယ်ဗျာအေးတရားနာတဲ့ပုဂ္ဂိုလ်ကတာတုလို့ခေါ်တယ်အဲ့ဒီအချိန်လေးတုန်းကမြတ်စွာဘုရားတမပတ်ကိုဝင်စားလိုက်သေးတယ်အဲ့ဒါဖလားတမပတ်ဆိုတော့ဒီတာတုသုံးကျင်ခေါ်တာဘယ်လောက်ကြာမလဲအလုံးစုံရှိရင်စက္ကန့်30ပေါ့ခိုင်ဘယ်လောက်တိုးလဲ30တရောက်ကြည့်ရော40ပေါ့ဒါတွေမများဘူးအဲ့ဒီလောက်အတွင်းလေးမှာမြတ်စွာဘုရားကတမပတ်ကိုဝင်စားမိအောင်ဝင်စားလိုက်သေးတယ်ဒါတော့ तू ကတမပတ်ဝင်စားတာကတော့အဲ့ဒီလိုမျိုးအတူအရှိနော် too very short moment လေးရစပြီးတော့မှခက်ကြာကြာကြီးနေလို့ရတယ်ဒါဖလတ်တမပတ်ဒါပေမဲ့နိရောဓတမပတ်ကတော့ဝင်စားပြီဆိုကြရတယ်လို့နော်အဲ့ဒါလေးလည်းဘုသူတ္တမှတ်ထားကိုယ့်ရဲ့အသက်က9ရက်ခံသလား
ဒါလည်းကြည့်ရတယ်เนาะခொနည်းခံလို့ရှိရင်အဲ့ဒီတော့မိမိကခொနည်းနိရောဓဝင်စားမှာဆိုတော့တကယ်လို့မြတ်ကိုင်ကိုကခொနည်းနိရောဓတမပဝင်စားတဲ့၄ရက်မြောက်ကြတော့ငုတ်တုတ်ကြီးနဲ့သေနေပါတယ်ဆိုလို့ရှိရင်အဲ့ဒီသေနေတဲ့အလောင်းကောင်ကိုဖြတ်လို့မရဘူးတွားပြီးတော့ထူးရင်ရရင်လည်းပဲမိရှုံလည်းအကုသို့ဖြစ်တယ်ဒါကြောင့်မလို့ နော်အဲ့ဒါကြည့်ရတယ်နော်အဲ့ဒါတော့သူကနိရောဓဆိုတော့ခொနည်းပြအောင်ဝင်စားတယ်နော်ဖလတ်တမပတ်ကတော့ကိုကြက်တလောက်ပဲနော်ခုနပြောလို့စက္ကန့်30 40ကစတင်ပြီးတော့မှဒါနေ့တစ်ပိုင်းစာတရက်စာအဲ့ဒါလိုမျိုးဝင်စားလို့ရတယ်ဒါမဲ့နိရောဓဆိုတော့ခொနည်းကိုဝင်စားတယ်နော်အဲ့ဒါလေးတော့မှတ်ခဲ့ပါဒါတော့အဲ့ဒါလိုမျိုးနိရောဓတမပတ်ဝင်စားတဲ့အချိန်ခါမှာတင်ညာဆိုတဲ့အမှတ်တင်ညာစိတ်တွေဝိ
ติสสานิโรธปรมัตต์นิพพานุติสัยเสตเตยโยปรมัตตุติมิมิมิโรอิตะโบลักขณะอาภิอติยติตาตนาฤตาตนาปะเวกาลานัยมะโสอะหุอะมันเอกันสินสิชินิจาปิตะเกตุโทตุมิมิอิเยเยจินหุโตตันติตะโบอาภิ ตาธนาฤตาธนาปะเวกาลานัยมะโสอะหุอะมันเอกันสินสิชินิโตชิตุมารุนิอติมะชะอติยะชะมะโยมะเชตัตตะโตติงคตะอติงคตะดัปปะระมะตะมโยติติสสะนิโรธามิอิอุปมาอาภิอสวันตัตติทัมเพนะโตเสวามัณฑยาติจี้เจปิญญะปิญญะละโต โยคะเวทนาอภิญญาภารุอิกิ้นเปี่ยวเปสิจองผิดผิดตะเกะโตมั่นอัตติหอบีนาวซงกะติสสะนิโรธะเดบานิโรธะแลติสสะนิโรธะบะพะยาเออะเราหมะดาติสสะนิโรธะกะอธิกะมั่นอะเมอะบ่เนาะดาติสสะนิโรธะโซรากะเนาะปรมัตถะดีนิโรธะติสสะไถ่เดนิโรธะอะมิวซะลุซุโลเดเนาะตะเกะนิโรธะอะเสร็จบ่ลิ นิโรธะอเสร็จตอนนี้มาปรมัตถะก็อารมณ์ที่จะได้ปิรมาติปุญญ์ติเลยมั้ยเสยสิทธิเตยเนาะเสยสิทธิเตยโยปิรมานิพพานဆိုပြီးတော့၄မျိုးမရှိဘူးလားရှိပါတယ်ဗျာ၄မျိုးရှိတယ်เนาะနိဗ္ဗာန်ကတန်တိပေါ့ညင်းအေးရဲ့အဲ့ဒီမှာသူကဒီစိတ်စိတ္တသိက်ယုတ်ဆိုတဲ့သဘောတရားကိုလောကီပရမတ်လို့မှတ်လိုက်ပေါ့เนาะဘာပရမတ်လဲ ลอกิปรมัตถ์ပါဗျာลอกิปรมัตถ์လို့မှတ်လိုက်ကြဟိုကလောကုတ္တရာလို့ခွဲတော့မှာကိုဒါတော့ကောင်းပြီအဲ့ဒီမှာပရမတ်ဆိုတာဘာလဲဆိုတာလေးတော့ဒီတော်တော်များများတော့သိကြမှာပါပရမတ်ဆိုတာဘယ်လိုနားလည်လဲတကမို့ကြောပရမတ်လို့ပြောရင်အရှိတဘောဖြစ်နေတာပါဗျာအဲဟုတ်ပြီ तू ကဘယ်သူကမှဒီ principle မချပေးဘူးဗျာပြောမယ်ဆိုရင်လေဘယ်သူရဲ့ principle ကိုမှလိုက်နာစရာမလိုဘူးသူ့ရဲ့ nature natural option ဖြစ်နေတဲ့သဘာဝကိုပြောတာဘယ်ဖရာသခင်ဘယ်တကိုးရှင်ကမှဒါကိုဖြစ်ပါစေဒီလိုဖြစ်ပါစေလို့ဖန်တီးတာမဟုတ်ဘူးသူ့ရဲ့အရှိသဘာဝနိယမသဘောတွေအကြောင်းမလို့ဖြစ်နေတာကိုပြောတာလူပုဂ္ဂိုလ်ပြောင်းလို့ကာလပြောင်းလို့เนาะသူတို့ပြောင်းမသွားဘူးဘယ်တော့မှလူတွေရဲ့တက်ရှိလူတွေရဲ့ဟောဖြစ်ရှင်တဲ့ဆန္ဒတော့ကိုမလိုက်သူ့သဘာဝကိုသာလူတွေကသိအောင်နားလည်အောင်ကြိုးစားရတယ်ပရမတ်သဘောကတ
shire loba gale lojin dabe. Nagu, nama shire loba sule. Dudu babe. Dudu bay, lojin dabe. Kam jamama shire loba sule. Lojin dabe. Lojin dabe kai. Pony shire loba le. Lojin dabe. Lurima shire loba le. Lojin dabe. Talisan shire loba le. Lojin dabe. Kai. Dudu bay. Tara boku kuezalo loba ga. No. Oh, Ponsam Jang Dora Shila. Mashiba, Lujinet, the Bogani, Mulujinet, the Bogu, Jang Dora Mashibu. Lurilu Anaban and a show bill of Yora Mashibu. Do go let show people lobby Dalu Mehabu. No, Tara do the ball the Bawa. No, she need our Bura, Arilumu, the Bawa, I have seen it at the Bolekanago, the Parama. No, but do ye,
principle chama mu ri tago ri o sa ri ma lai bu da jaw mulo sait siddhay yok sait siddhay thru ya niya ma tabor ri chi de sait da niya ma phit sin ya daw twa ni da siddhay de no da ri nan tabor tiya ri ye lakkhana ri tai twa ni de tu ye tabor tabawa lakkhana ri upama so ja ba so bia phatta so ja ba so phatta so da ga set twa bi da thi twa bi ya no da ra ai set twa bi de thi twa bi ya de tabor tabawa ko phatta lo kho de da ra phatta ga ni pi lo ma No, Lurima Uma Tower, Camaro Lolo de Napada Maugua, no, within I am Mengania Labiru Massedway, Longa Lobizalu, Tilo, Tobiro Macavalo Miavu. Camaro Lo de Maradia, my Engania Cavalo Bizamas, Yarmola. Dema, Abrama Miau Cavalo Miau, Melo Melo Padaga Pada Lobello, within I Lolo de. Then Yadina Lolo de. No, Tibin the Vodia de Horinga Nandiatu La Satulu Miau. Ayamulu, two the Bawa Dimpian Yard. Yoga level to a Pompian Ezra Dilu. Pompian Ezra, a coup, eat a yopit day. Torolinia, nuida yopit day. Torolinia, Buddha yopit day. Torolinia, town a yopit, Torolinia, pure lade. Adamu. Tara Adilumu, the chain, look to gab, pull like, ele, nuile, town like, ma like, den like, no, your like, Adilumu, a chain dang chain name, ma, pion land, the Ludugo, Pompian Ludona. Pompian Ezraga, the chain long pion, it ago, biora. ဒါကြောင့်မလို့ပြောင်းလဲတတ်တဲ့သဘာဝကိုနာမည်တတ်တော့ရုပ်လို့တတ်တယ်เนาะတည်တတ်တဲ့เนาะအာယုံလေးတစ်ခုကိုတည်တတ်ညွတ်တတ်တဲ့သဘောကိုနံလို့တတ်တယ်ဒါတော့အဲ့ဒီသဘောသဘာဝတွေကသူကယုတ်ရောနံရောကအကြောင်းပေါ်မှာအမိပြုအကျိုးသဘောလက်ပတ်ရတယ်သူတို့ကဘယ်ပေါ်မှာအခြေခံလဲဆိုရင်နောက်ကွယ်ကနောက်ကနေပြီးတော့သူတို့ဒါတွေဖြစ်အောင်လို့ဖန်တီးပေးတဲ့သဘောတရားရှိရတယ်အဲ့ဒီဖန်တီးပေးတာက
no conditions ပေါ့နော် तू conditions လောက်ပေးရ तू อ่ะနိဗ္ဗာန်နိဗ္ဗာန်ကျတော့ unconditionally သူ့ကိုဖြစ်အောင်လုပ်ပေးတာမရှိဘူးတီးတာသင်္ကတဆိုတာက logic နဲ့ပြန်มาဖြစ်နေတဲ့ဒီသဘောတရားတွေ ਪਰ မတ်တော် ਪਰ မတ်မှန်တယ်သို့တော်လဲသူတို့ကသူတို့ကိုဖြစ်အောင်ဖန်တီးလုပ်ပေးရတယ်เนาะတရားဖြစ်လို့ तू อ่ะ conditioned ဟိုကတော့နိဗ္ဗာန်ကျတော့ပြုပြင်သူ့ကိုဖြစ်အောင်လုပ်ပေးရသောအကြောင်းမရှိလို့ unconditioned เนาะအဲ့ဒါလို့သုံးတယ်ဒါတော့အဲ့ဒီမှာစိတ်တွေဆိုတာအာယုန်နဲ့တွေ့မှစိတ်ဆိုတာဖြစ်တာကိုအာယုန်မရှိစိတ်မရှိဘူးလေရုပ်ဆိုတဲ့သဘောတရားတွေကလည်းပဲသူဖြစ်အောင်ဆိုလို့ရှိရင်ဒါပေါ်တော့เนาะကံစိတ်ဥဒ္ဓအာဟာရဆိုတဲ့သဘောတဘာဝတွေရှိမှရုပ်ကဖြစ်တာလေဆိုတော့ဒါတော့အဲ့ဒီလိုမျိုးသူ့ရဲ့နောက်ွယ်ကနေရုပ်ဖြစ်အောင်စိတ်ဖြစ်အောင်အကြောင်းတရားတွေကဖန်တီးပြီးတော့မှပေါင်းစုပြီးတော့ပြုပြင်ဖန်တီးပေးရအဲ့ဒါကိုသင်္ကတလုံးတယ်ဆိုတော့ဒီဘက်ကပရမတ်ကဘလို့သဘောနေလဲဆိုရင်သင်္ကတအနေနဲ့လဲပတ်ရတယ်ဘာအနေနဲ့လဲပတ်တယ်လဲသင်္ကတအနေနဲ့လဲပတ်ပါတယ်ဗျာအဲဒါတော့ခင်ခြုံလိုက်ကြဆိုဒီရုပ်ဒီနံတွေဆိုတဲ့ဟာကလောကီနေပဲမှာမှန်တော့မှန်တယ်ပရမတ်တွေပဲဘယ်သူမှဘယ်သူစကားမှနားမထောင်ဘူးသူ့တဘာဝနဲ့သူ့နေတာဒါပရမတ်ဒါပေမဲ့သူကရုပ်တဏ္ဍနေရဲ့တင်ကတဆိုတဲ့ပြုပြင်ဖန်တီးမှုပုံမှာနေရတဲ့အတွက်ကြောင့်မလို့သူကပြုပြင်မှုနဲ့မှန်တဲ့တင်ကတပရမတ်ဘာလဲပြုပြင်မှုနဲ့မှန်တဲ့ပရမတ်ပါဗျာပြုပြင်မှုတင်ကတပေါ့နော်သူက condition လုပ်ပေးရတယ်အကြောင်းတရားတွေဖန်တီးပေးရတယ်နော်အဲ့ဒါတော့အဲ့ဒီဖန်တီးပေးနေလို့ဒါလေအခုကြည့်လေဥမာစိတ်ဆိုတော့မြင်စိတ်ဖြစ်တယ်ဆိုပါစို့မြင်စိတ်ဖြစ်တယ်ဆိုတော့မြင်စရာကိုယ့်ရဲ့မျက်လုံးရှင်မှာအစိမ့်ယူပါယုံမရှိခဲ့ဘူးဆိုရင်မြင်စိတ်ကဖြစ်ပါမလားမဖြစ်ပါဗျာမဖြစ်ဘူးတခါမျက်လုံးကမှိတ်ထားရင်လည်းပဲရှင်မှာရူပါယုံရှိပါတယ်မျက်လုံးကြီးမှိတ်ထားရင်လည်းအကန့်ဖြစ်ပါမလားမဖြစ်ပါဗျာကဲဒါတော့မြင်လောက်တဲ့အလင်းရောင်မရှိရင်လည်းအကန့်မြင်စိတ်ဖြစ်ပါမလားမဖြစ်ပါဗျာကိုကလည်းပဲနှလုံးမသွင်းအမှုမဲ့အမှတ်မဲ့ပဲတခါအဲ့လိုနေလိုက်ရင်လည်းပဲရှင်မှာမြင်စရာကြီးရှိပေမဲ့အကန့်မြင်မှမလားမမြင်ပါဘူးဗျာတတိမမူกูไม่เห็นมาพี่เอ้กูหลอกถ้าบ่ารอเปียตติมุมุกูไม่เห็นซะรอชิมากูยี้ดิจี้ดิชิไปแม้แล้วเว้ยบลาวจี้ดาเว้ยผิดๆกูอ่ะตติกะมะมูอายุไม่ไส้ดอกไม่เห็นบู่เด้ถ้ารอกไก่มีนอ้องลูกกูอ่ะกูเมล้งแล้วก้าวยะเด้กูชิเมล้งชิมาอศีอยู่บายงจี้เสียตะคู่กูแลชิยะเด้โทนะคู่สิทธิ์ตวยไปเด้อะเล้งหยองแลชิยะเด้มิมิกูแนกกะแล้วเว้ยอ๋องาชิๆบาบาลาลูกณะล้งตวยมุมนติกะราแลชิยะเด้ไอ้ดิ4จิกกะอะห่าอะจองเตียไอ้ดิ4จิกไม่ชิมีนเซ้งไม่ผิดบู่ဒါတော့အဲ့ဒီလေးချက်ပြည့်စုံရင်ဘာစိတ်ဖြစ်မလဲမြင်စိတ်ဖြစ်ပါလေခင်ဗျာဒါကြောင့်အဲ့ဒီအကြောင်းတရားကသင်္ကတခေါ်တယ်ပြုပြင်ပေးရတာဟုတ်တော့မလားဒီမှာခင်ဗျာခြင်ထားပါတော့ဗျာခင်ဗျာပြောကြပါစို့ခင်ဗျာဖာလူတာလေးဖြော်စားခြင်းနဲ့နော်ရေခဲမုံလေးတစ်ခုတည်းနေရရော်လားနေရပါဗျာဒါတော့ဟိုဝါဒီယာတွေမထည့်ရဘူးလား
ထဲရပါတယ်ဗျာဟိုစီထက်ဒီစီထက်ဟွာလေးတွေထက်ဒီအားလေးတွေထက်နဲ့ဂျယ်လိုလေးတွေထက်ကဲခမရကြိုက်တဲ့အင်ဂရီဒီယန်ခမအကုန်မထည့်ဘူးလားထည့်ပါတယ်ဗျာအေးထည့်လိုက်ခါမှာဘာလို့ဒါကောင်းကောင်းလေးတောက်လို့ရအဲ့ဒီလိုပဲလေဒါတော့အဲ့ဒီလိုမျိုးအကြောင်းလေးတွေကလဲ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 ပြီးတော့ပြင်ပေးထည့်ပေးအဲ့ဒီခါကျမှသူတို့ကဖြစ်သွားတာအဲ့ဒါမျိုးကိုတင်ကတ္တနော်တင်ကတ္တပရမတ်လို့
ကိုလွယ်လွယ်ပြောရရင်တော့အဲသင်္ကတပရမတ်လို့လည်းသုံးတယ်ဘာပရမတ်လဲသင်္ကတပရမတ်ပါဗျာတနည်းပြောရရင်တော့လောကီပရမတ်လို့သုံးချင်သုံးပေါ့နော်ဘာပရမတ်လဲလောကီပရမတ်ပါဗျာလောကီပရမတ်အဲ့လိုလည်းသုံးလို့ရဒါကနော်အဲ့ဒီတော့အဲ့ဒီယုတ်တရားနံတရားတွေကဘုရားပွင့်ပွင့်မပွင့်ပွင့်တစ်ချိန်လုံးမှာတို့ရှိမနေဘူးလားရှိနေပါဗျာဒီစိတ်ဆိုရင်တည်တတ်တဲ့သဘောယုတ်ဆိုရင်ပြောင်းလဲဖောက်ပြန်တတ်တဲ့သဘောကဲဘယ်သူမှရှိတဲ့ယုတ်ကတော့မပြောင်းဘူးခေမဖောက်ပြန်ဘူးခေလို့ဒီလိုများရှိလားမရှိပါဗျာမရှိဘူးဘယ်သူမှရှိရှိယုတ်သဘာဝကနော်ဖောက်ပြန်တာပဲတနည်းဒီသဘာဝကိုဖောက်ပြန်တဲ့နော်ရှင်းနေနောက်နေမတူတဲ့သဘောသဘာဝဖောက်ပြန်တဲ့သဘောကိုယုတ်လို့ခေါ်တာနော်နာမည်တက်တော့အဲ့ဒီသဘောသဘာဝကအမြဲတမ်းရှိနေလို့သူ့ကိုနော်ပရမတ်လို့သုံးတာဘယ်သူရဲ့အမိတ်ဘယ်သူရဲ့ဩဇာဘယ်သူရဲ့ဖန်တီးမှုမှမလိုဘူးနော်သူရဲ့သဘာဝအရာရှိတယ်သို့တော့တင်ကတနယ်ပယ်ထဲမှာဖြစ်လို့သူ့ကိုတင်ကတပရမတ်လို့သုံးတယ်အဲ့ဒီလိုပါပဲတဲ့နော်ပရမတ်ထတရား၄ပါးထဲမှာနိဗ္ဗာန်ဆိုတဲ့အငိမ့်တက်ကလည်းသာသနာရှိသည်ပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေနိဗ္ဗာန်ဆိုတဲ့အငိမ့်တက်ကြီးကသူ့ရဲ့အရှိတရားဖြစ်အောင်လှုပ်ပေးလို့ရတဲ့တရားဟုတ်ရဲ့လားမဟုတ်ပါဗျာမဟုတ်ဘူးနိဗ္ဗာန်ကိုကိုင်ဘုရားတော်ပွင့်ပြီဟဲ့တော့ဘုရားတော်နိဗ္ဗာန်တော်တိဆောက်ပေးထားပြီဆိုပြီးတော့ဒီလိုမျိုးမဟုတ်ဘူးဘုရားပွင့်ပွင့်မပွင့်ပွင့်သူကရှိနေတယ်သို့တော့တခုရှိတာကဖရားပွင့်မှသားလေးနိဗ္ဗာန်ရောက်ကြောင်းအကျင့်ကိုကျင့်နိုင်တော့အဲ့ဒီဖရားမပွင့်တဲ့အကျင့်ကိုနိဗ္ဗာန်ကွယ်နေတယ်လို့ဒီလိုသုံးတယ်ဒါပေမဲ့နိဗ္ဗာန်ကွယ်နေတယ်ဆိုတာကဘာတွေကွယ်တာလဲဆိုတော့မောဟကွယ်တာပြောတာနိဗ္ဗာန်ကြီးကတော့ကွယ်တာဟုတ်ရဲ့လားမဟုတ်ပါဗျာမဟုတ်ဘူးနိဗ္ဗာန်ကိုသိနိုင်တဲ့เนาะမသိအောင်လှုပ်ထားတဲ့မောဟတနည်းကိလေသာတွေကဖုံးလို့နိဗ္ဗာန်ကိုနိဗ္ဗာန်ရှိတယ်ဆိုတာကိုနော်မသိပဲအဖုံးကွယ်ခံရတာဒါတော့ကိလေသာတွေဖုံးသွားတာပြောတာဒါတော့ဘုရားပွင့်တဲ့ခါကျတော့ဘုရားတွေကဖို့ထုတ်နော်နိဗ္ဗာန်ဆိုတဲ့အငိမ့်တက်ကြီးရှိတယ်နော်ယောဂရှိရင်ဆေးရှိသလိုပဲတနေ့တွေ့မှာဆိုသလိုပဲနော်ဖြစ်ဖြစ်ပြောင်းလဲတဲ့သင်္ကတသဘောရှိရင်မဖြစ်မဖြစ်တည်ငြိမ်တဲ့ချမ်းသာဆိုတဲ့သဘောအသင်္ကတချမ်းသာလည်းရှိရမယ်ဆိုပြီးတော့ဒါဘုရားပြောပြတာလေအဲ့ဒီတော့ပြန်ပြီးတော့နိဗ္ဗာန်ကပြန်တကားပွင့်သွားတာပေါ့တတ္တဝါတွေအတွက်လေဒါကြောင့်မလို့သာသနာအတွင်းမှာပဲဖြစ်ဖြစ်သာသနာ့ဘာမှာပဲဖြစ်ဖြစ်နိဗ္ဗာန်ဆိုတဲ့သဘာဝကတော့ပျောက်သွားပြစ်သွား꽌သွားတယ်ဆိုတာမရှိဘူး꽌တယ်ဆိုတာကတတ္တဝါတွေဘက်ကနေပြီးတော့တိနိုင်တဲ့လမ်းကြောင်းပျောက်သွားတာပြောတာနိဗ္ဗာန်ကိုတိနိုင်တဲ့လမ်းကြောင်းကျင့်နိုင်တဲ့လမ်းကြောင်းပျောက်အောင်လို့ကိလေသာတွေက꽌လိုက်တယ်ဖုံးလိုက်တယ်ပစ်လိုက်တယ်အဲ့ဒီတွေ့ကြောင့်နိဗ္ဗာန်ကိုမမြင်တော့ဘူးဒါကြောင့်နိဗ္ဗာန်က꽌တယ်လို့သုံးတာတကယ်တော့နိဗ္ဗာန်က꽌လို့လည်းမရဘူးနိဗ္ဗာန်ကို꽌လို့လည်းမရဘူးသဘာဝဖြစ်နေလို့เนาะအဲ့ဒီတော့သူ့ရဲ့သဘာဝကဘာလဲဆိုရင်ငြိမ်းအေးခြင်းဗါရလေငြိမ်းအေးခြင်းပါဗျာအဲအဲ့ဒါလေးမှတ်ထားကြเนาะငြိမ်းအေးခြင်းဒါတော့အဲ့ငြိမ်းအေးခြင်းကသူ့ရဲ့သဘာဝအဲ့ဒါကိုပါဠိလိုကတန်တီးတဲ့เนาะဗါရလေတန်တီးပါဗျာတန်တီးဆိုတာငြိမ်းပြီးငြိမ်းတဲ့သဘောเนาะပါဠိလိုကတန်တီးသဘောငြိမ်းတဲ့သဘောမြန်မာလိုကငြိမ်းတာအဲ့ဒီအငြိမ့်တက်ကရှိနေတာပဲတဲ့เนาะဖျားမပွင့်တော့ပေါ်ပြမှုသူမရှိတော့သူကတော့ငုတ်သွားတဲ့သဘောပေါ့နော်ဒါပေမဲ့ငုတ်တယ်ဆိုတာတင်စားပြောတာနော်ထားပါတော့ခင်ဗျားတို့ကျုပ်တို့နားလည်နေတဲ့စကားလုံးတွေပြောရင်အပေါ်မှာအာဃာတကောင်းကင်ကြီးမရှိဘူးလားရှိပါတယ်ဗျာဘယ်သူလောက်ထားတာလဲဘယ်သူမှမလောက်ထားပါဘူးဗျာသူပါကရှိမှာသူပါဟုတ်တယ်ခဲဒါတော့ဒီစစ်ကြဝဠာကြီးဖွဲ့စည်းနေတယ်ဆိုလို့ရှင်ဒါကြီးရှိနေတာပဲစစ်ကြဝဠာဘာဖြစ်ပြစ်ပြစ်မပြစ်ပြစ်သူကတော့ပြစ်သွားတာရှိလားရှိပါဗျာရှိပါဘူးစစ်ကြဝဠာပြစ်တယ်ပဲရှိတယ်အာဃာတပြစ်တယ်လို့မရှိဘူးမရှိဘူးသဘာဝအရာရှိနေတာပဲဒီတိုင်းပဲဘုရားသာသနာတွေတာကွယ်လိုက်ပေါ်လိုက်တာရှိတာနိဗ္ဗာန်ကွယ်လိုက်ပေါ်လိုက်လို့မရှိဘူးနိဗ္ဗာန်ကသူ့သဘာဝအရာအငိမ့်ကဓာတ်ကြီးဖြစ်နေလို့နော်အဲ့ဓာတ်ဖြစ်နေတဲ့အတွက်ရှိနေတာပဲဒါကြောင့်အဲ့ဒီဓာတ်နိဗ္ဗာန်ဆိုတဲ့အငိမ့်ဓာတ်အစစ်အမှန်ကြီးကနော်ဘုရားပွင့်တဲ့ခါပြန်ပေါ်လာတယ်ဘုရားမပွင့်တဲ့ခါဖော်ထုတ်သူမရှိလို့ငုံရှိုးသွားတယ်ပျောက်သွားတယ်ကွယ်သွားတယ်လို့တင်စားပြောတာတကယ်တော့မပျောက်ဘူးကိုကမမြင်တာနော်ဒါကြောင့်ရှေ့အဲ့ဒီတော့ကောင်းပြီရှေ့ကလောကီက3ပါးမရှိဘူးလားရှိပါတယ်ဗျာနိဗ္ဗာန်ကတစ်ပါးဆိုတော့ဘယ်နှပါးဖြစ်သွားမလဲ4ပါးပါဗျာဒါတော့ကောင်းပြီနိဗ္ဗာန်က
ပါမှာအသင်္ကတရဲသူ့ကိုဖြစ်အောင်လို့တိဆောက်ပေးသူပြုပြင်ပေးသူเนาะအမိန်ပေးသူလုံးဝမရှိဘဲနဲ့အငိမ့်တက်တက်တက်เนาะเนาะအငိမ့်တက်တက်တက်ဆိုတာရှိတယ်ဒါတော့ဘာလဲဆိုရင်ဟောဒီသင်္ကတနယ်ပယ်ကြီးကနေလွတ်တဲ့เนาะအငိမ့်တက်လို့ပြောတာဟောဒီသင်္ကတနယ်ပယ်ကြီးကနေပြီးတော့လွတ်မြောက်လာတဲ့အငိမ့်တက်ဒါအသင်္ကတရလို့သုံးတာ တက်ဆိုတာကင်လို့တွေ့လို့မရဘူးမြင်လို့မရဘူးညံနေတော့တိလို့ရတယ်။အော်ဒါပါပဲလား။ဒါပါပဲလားလို့နော်ခွဲခြားတိလို့တော့ရတယ်။ဒါပေမဲ့သူ့ကိုကင်တွေ့လို့ပြလို့ရလား။မရပါဗျာ။မရဘူးလေအရင်တစ်ခါပြောပြီးပြီပေါ့အောင်တော်မလား။ယောဂါရှိတုန်းကတော့မြင်ရတယ်လေ။နားလိုက်တာပေါက်တာကွဲတာဒါကြီးပါတိတွေစီးတာတွေမြင်ရတယ်။ဒါတော့အဲ့ဒီယောဂါတွေပျောက်သွားပြီနော်။ဆိုတဲ့ခါကျတော့အဲ့ဒီပျောက်ပြီးတော့ချမ်
ခဲ့တာတော့တက်တာမှန်ချမ်းသာမှန်သိတယ်အနာရှိတော့ငါစိတ်ညစ်ရတာကိုဒါတော့အဲ့ဒီကိုကချမ်းသာတော့အမလေးအခုမှပဲချမ်းသာတော့တယ်အခုမှပဲတက်တာတော့တယ်နော်ပြောတယ်ယောဂပြောက်တဲ့လူကပြောတယ်ဒါတော့ဘေးကလူကဟဲ့မင်းချမ်းသာချမ်းသာနေအဲ့ဒီချမ်းသာငါဘာလဲပြဇမ်းပါဆိုဘာနဲ့ဥပမာပေးမလဲပေးလို့မရပါဘူးခင်ဗျာမရဘူးနိဗ္ဗာန်ချမ်းသာအဲ့တိုင်းပဲနော်ဒါတော့မိမိကညံနဲ့သားလေနော်သိလို့ရတယ်အရာတဲ့ဒါကြောင့်သစ္စိကာတ္တပါဆိုတာညံနဲ့သားမျက်မှောက်ပြုနိုင်တယ်မျက်လုံးနဲ့ကြည့်လို့မရဘူးတိုင်းတာလို့မရဘူးတဲ့အဲ့ဒါကိုဥပမာပေးတာအောက်ကနော်ဆေးယောဂါတွေဖြစ်ပြီဆိုရင်တဲ့ဒီယောဂါပျောက်သွားတဲ့ခါမှာအဲ့ပျောက်ယောဂါပျောက်ချင်းချမ်းသာကိုနော်ပြလို့မရဘူးခက်တာကမရှိဘူးလားဆိုတော့ရှိပါတယ်ခင်ဗျာရှိတယ်ခက်တာကပြလို့မရဘူးစောစောတုန်းကတော့အနာကြီးဥတော့ပြလို့ရတယ်အနာတော့မမြင်ရဘူးလားမြင်ရပါတယ်ခင်ဗျာမြင်ရတယ်ဒါပေမဲ့ပျောက်ပြီးတော့ပျောက်သွားလို့ဖြစ်တဲ့ချမ်းသာဒုက္ခကိုပြလို့ရလားဆိုတော့မရပါဘူးခင်ဗျာမရဘူးအမာရွက်ကလည်းအမာရွက်ပဲဒါကပျောက်သွားတဲ့ချမ်းသာမဟုတ်ဘူးလေဟုတ်တယ်မဟုတ်လားလို့တတ်တတ်စီပဲအဲ့ဒါကြောင့်မလို့ဒီကိလေသာတွေရှိနေတော့ကတော့ဟာလောဘကိလေသာဒေါသကိလေသာမောဟကိလေသာတော့ကိလေသာငြိမ်းတာကိုနိဗ္ဗာန်လို့ပြောပေမဲ့တကယ်အငြိမ်းတဲ့သဘာဝကြတော့သောတာပန်တွေ့တဲ့အငြိမ်းတာကလည်းဒါပဲတဂရဂံတွေ့တဲ့အငြိမ်းတာကလည်းဒါပဲအနာဂံတွေ့တဲ့အငြိမ်းတာကလည်းဒါပဲဒါတော့ခန္ဓာကိုယ်မှာအနာဘယ်နှလုံးပဲရှိတဲ့နေရာအလိုက်ကွဲလည်မယ်နာမည်ကွဲလိမ့်မယ်ဒါပေမဲ့ဘယ်အနာပဲပျောက်သွားတဲ့ချမ်းသာကြတော့ကွဲသေးလားမကွဲပါဗျာမကွဲဘူးတခုတည်းပဲအဲ့ဒီတိုင်းပဲကိလေသာငြိမ်းရင်နိဗ္ဗာန်လို့ပြောတယ်ဆိုတာကိလေသာတွေနာမည်သွားတတ်လို့ပြောတာဒါကတော့နိမိတ်တလို့ခေါ်တယ်ပုံပန်းသဏ္ဍာန်တွေမြင်နေရတဲ့အပိုင်းတကယ်နော်အငြိမ့်တဲ့သဘာဝမှာအသင်္ကတသဘောတရားနဲ့ပြောရင်တော့အငြိမ့်တဲ့မှာအကောင်အထက်အလုံးအရအတူအရှိတိုင်းလို့ထွားလို့ကင်လို့ပြလို့မရဘူးရေးချစ်လို့မရဘူးနော်အယောင်ဆိုးကြည့်လို့မရဘူးနော်ဒါတော့ကောင်းပြီအခု၈မျိုးရှိသွားပြီအဲ့ဒါတော့အဲ့ဒီထက်မှာနော်အောက်ကစိစက်ခံလေးဒါလေးတော့ဒီနေ့နော်ဖတ်ပေးပါဦးများစိစက်ခန်းဆိုတော့ဒီနေရာရောက်ဖတ်မှာပေါ့နော်ကဲအဲ့ဒါလေးဏိရောဓမြတ်ကိုစိစက်ဝေဖန်ဖို့ဏိရောဓမြတ်ကိုစိစက်ဝေဖန်ခြင်း၎င်းတို့တွင်အဘယ်ဏိရောဓသည်သူတော်ကောင်းတို့လိုလားတောင်းတအပ်သောဏိရောဓသစ္စာနိဗ္ဗာန်မြေပါတည်းဟုမူနံပါတ်၁တည်ငါဏိရောဓသည်ကာမကုသိုလ်ကြောင့်အာကုသိုလ်တရားတို့၏တခဏညမဖြစ်ချင်းသာဖြစ်၏ဏိရောဓသစ္စာမဟုတ်ပါနံပါတ်1ဝိကပ္ပနဏိရောဓသည်လည်းဇန်တရားကြောင့်ဏိဝရဏတို့၏ခိတခဏခွာရှဲခြင်းမြသာဖြစ်၏ဏိရောဓသစ္စာနိဗ္ဗာန်မဟုတ်ပါနံပါတ်3သမုဒ္ဒေရဏိရောဓသည်လည်းမဲ့ကြောင့်အနုတရားတို့၏အမြင့်မပြတ်ချင်းအမြင့်ပြတ်ကင်းမဖြစ်ချင်းသာဖြစ်သည်ဏိရောဓသစ္စာနိဗ္ဗာန်မဟုတ်ပါနံပါတ်၄ပฏิပတ္တိဏိရောဓသည်လည်းဖို့စိတ်ကြောင့်ကိလေသာအခိုးအငွေ့ငြိမ်းအေးခြင်းများသာဖြစ်သည်ဏိရောဓသစ္စာနိဗ္ဗာန်မဟုတ်ပါနံပါတ်၅ဥပါဒခဏဏိရောဓသည်လည်းဝိမြင့်မပြတ်သေးသူတို့၏စိတ်စေတသိက်ယုတ်တို့ဤဘင်းခဏ၌ချုပ်ခြင်းများသာဖြစ်သည်ဏိရောဓသစ္စာနိဗ္ဗာန်မဟုတ်ပါနံပါတ်6အနုပါဒခဏဘင်းကဏိရောဓသည်လည်းဝိမြစ်ပြတ်ပြီးသူတို့ဤသုတိစေဤဘင်းခဏ၌ချုပ်ခြင်းများသာဏိရောဓသစ္စာနိဗ္ဗာန်မဟုတ်ပါနံပါတ်7
Tinya, Vedita, Niroda Dile, Tamapai, Aswanya, Say Sedate, Sedisa Yodoi, Apaincha, Aliosa, Quashe, Chumnin, Jimyada, Chidi, Niroda Tisa, Neighbor Mahoba. Namashi, Yi, Tinkara Niroda Roma, Juno, Tisa Niroda Dida, Tinkara Runi, Mayomeshe.Tata Ticha Pito, Brahma Livaru Rin, Daba Bawin Pito, Dura Gaunu, Lula Tanda Ado, Niroda Tisa, Neva Minhu, Decha Sasa, Mayu Adi. Hobi, Arali Matabo. Dine Sosoga, Niroda Shim Yogo, Tobia Biro. Eri Niroda Shim Yorega, Ben Niroda Gado, ဒု ရှာနေတဲ့ Niroda လဲလို့ ပြောတာပါ Niroda ကတော့ အမျိုးအစား 10 မျိုး ရှိတယ် ဘယ် မျိုးတွေကို ငါတို့က Niroda Niroda ဆို အဲ့ဒီ 10 မျိုးတွေက ဘယ် ဟာကို ငါတို့ ရှာနေတာလဲ ကို ရှာတဲ့ Niroda ကို သိဖို့ ပြောတာ နော် အဲ့ဒါ အဲ့ဒါ စိစစ်ပြတယ် Niroda အစစ် နိဗ္ဗာန် Niroda သစ္စာ လို့ ခေါ်တဲ့ နိဗ္ဗာန် ဆိုတာ ဘယ် ဟာလဲ ဒီ 10 မျိုးတွေက ဆိုတော့ ခံ ကောင်းပြီ သူတော် ကောင်းလို့ လोला တောင်းတတဲ့ လက် ရှာနေကြတဲ့ Niroda သစ္စာ လို့ ခေါ်တဲ့ နိဗ္ဗာန် က တခုချင်း စစ်ကြည့်တော့ တဲ့ နံပါတ် 1 တရင်က Niroda ဆိုတာက Kamakudo Jagudo Diamia, Derengamia, Mapichimia, Pipi, no, Piomesuno, Nepsis Ubu de la Le Saujame, Malabinele, Ubu de la Le Saudi Nerechen, or go Seglego, no, Seglego Sengia, Danes on Tainlo, Diaz Bawana, Diatanglo, Diaz Sapalo, no Diana Townlo, Sadi Adelo Lone de Chengaro, Ubu de la Sine de Ue, Godanama Agudo, Mapibumola.ဒါပေမဲ့ အဲ့ဒါက ဥပုက လည်း ထွက်လိုက် ရအောင် နောက် တနေ့ ကြတော့ နော် ပုံမှန် ပြန် ပြန် ဖြစ် သွားတာပဲ ဟုတ်လား အဲ့တော့ တခဏ မြတ် ခြုံ ငိမ့် တယ် ဆိုတဲ့ Niroda ပဲ တဲ့ ဒါ ဒီလို မျိုး တခဏ ကာမ ကုသိုလ် လေး နော် တရား ဒါန လုပ် လို့ သီလ ဆောက် တည်း လို့ ဘာဝနာ ပွား လို့ တခဏ ငိမ့် တာက တော့ နော် ငိမ့် တော့ ငိမ့်တယ် ဒါပေမဲ့ တခဏ ငိမ့် တာ ဖြစ် တဲ့ နေ Niroda သစ္စာ မဟုတ် ပါ ဒုတိယ က ဇန် ကြောင့် နော် ဝိကမ္မန Niroda သူ က ဇန် ဝင် စား တဲ့ ချိန် က မှ ဇန် ဝင် စား နေ တဲ့ ၍နိဝရဏ ကိလေသာတွေက तू ကဘေး ကို share နေတာကို ဘေး ကို ခွာ နေတာ ဒါတော့ ဇန် ရှိ နေ သေး၍ နိဝရဏ အကုသိုလ်တွေ မလာ ဘူး ဒါတော့ ဇန် ရှိ တဲ့ အချိန်မှာ သူတို့ ခဏ ချုပ် နေတယ် ဒါတော့ ထိုကဲ့သို့ အချုပ်က လည်း နိရောဓ သစ္စာ မဟုတ် ဘူး တဲ့ နော် နိဗ္ဗာန် မဟုတ် ဘူး တဲ့ သမုတ်စေရာ နိရောဓ နော် အဲ့ဒါ လေး ရာ နည်း နည်း သတိ ထား သမုတ်စေရာ နိရောဓ က မက် နော် မက် ကြောင့် အနုတ္တယ တို့ ဤ အမြစ် ပြတ် ခြင်း မဖြစ် ခြင်း မြတ် တာ နော် ဒါတော့ ဒီ နေရာ မှာ က तू आ ဒီ ဘက် ကို เนาะ ဟိုတဲ့ လုပ် တယ် အ ခေါ် မလဲ ဒီ ဝိပဿနာ ပွား တာ က နေ ပြီး တော့ ဝိပဿနာ ပွား တာ ဖြစ်ဖြစ် ရှု တယ် เนาะ ဖြစ်ဖြစ် ရှု င်း က နေ တက် သွား တဲ့ ခါ ကျ တော့ ထား ပါတော့ သောတာပန် ဖြစ် တော့ မှာ ပုဂ္ဂိုလ် ဒီ အထက် ကို တက် သွား လို့ ရှိရင် ဖြစ်ဖြစ် ဆိုတဲ့ သင်္ကတ နယ်ပယ် ကြီး ကို तू आ အဲ့ ဒါ ကြီး က ပျောက် သွား ပြီး တော့ ယုတ်တိ ကြီး ရက် သွား ပြီး တော့ မဖြစ် မဖြစ် တဲ့ ဒီ အသင်္ကတ ဓာတ် သဘော ကြီး ကို သွား ပြီး တော့ မြင် လိုက် တာ ပထမ မြင် တာ က ဂုတ္တရဘု တဲ့ ပထမ မြင် တာ ပါတယ် လေ ဂုတ္တရဘု ပါ ဂုတ္တရဘု ဆိုတော့ အမျိုး ဘောဇာ ဘောရာ နေဇာ စိတ် เนาะ ဒီ ပုရုဇဉ် နဲ့ အရိယာ ဈာ မှာ ဖြစ် တဲ့ စိတ် လို့ ပြော တာ အဲ့ဒါ ပြီး ဟို ဘက် က အရိယာ နဲ့ ပဲ ဝင် သွား ပြီ ဒါတော့ သောတာပတ္တိ အဲ့ဒါ ပြီး လို့ ရှင် သောတာပတ္တိ message ပေါ် တယ် အဲ့ဒီ သောတာပတ္တိ message က ဘလို့ ပေါ် တယ် လဲ ဆိုရင် ခုန ပြော တဲ့ သဘာဝ အရာ เนาะ ရှိတီ တရား အရှိ အနေ နဲ့ တီး နေ တဲ့ နိဗ္ဗာန် ရဲ့ အငြိမ့် ဓာတ် ကို တော့ စောစောက ဖြစ်ဖြစ် တည်း ကြီး ပဲ ရှု တာ က နေ မဖြစ် မဖြစ် ပဲ နဲ့ သူ့ သဘာဝ အရာ တီး တဲ့ နိဗ္ဗာန် ကို သောတာပတ္တိ message က နေ မြင် လိုက် တယ် အဲ့ဒါတော့ အဲ့ဒီ အဲ့ဒီ အငြိမ့် ဓာတ် ကြီး ကို မြင် လိုက် လို့ ဒီ ဘက် က message က ပေါ် တာ ဆိုတော့ ထပ် ပြော ပြမယ် ကို မြင် လုံး ရှင် မှာ ဘာ မှ မရှိ ဘူး ဒီ တိုင်း ကြီး ဗျောင် ကြီး ဟင်း လင်း ဟာလာ ကြီး ဆို လို့ ချင်း မြင် စိတ် ဖြစ် ပါ မှာ မဖြစ် ပါ ဗျာ ဒါတော့ အဲ့ဒီ ချိန် က မှာ ယုတ် တည်း တဲ့ ခါ တဲ့ ကြဲ ကြွေး သလို ကြဲ ပြန် သလို ရစ် ခနဲ့ နဲ့ ကဲ ပြေး သွား တယ် မြင် အဲ့ဒါတော့ ခါ တဲ့ ယုတ် တည်း တခုခု เนาะ ဘယ်လို ခေါ်မလဲ object တခုက နေ ပြီးတော့ ခက်မြဲမြဲ ရွေရှား သွား တယ် ဆိုရင် ဒါတော့ အဲ့ဒီ ရွေရှား တော့ မမြင် လိုက် ဘူး လား မြင် လိုက် ပါတယ် ဗျာ အေး ဒါတော့ မြင် လိုက် တယ် ဆိုတော့ မြင် စိတ် မပေါ် ဘူး လား ပေါ် ပါတယ် ဗျာ ဒီ မြင် စိတ် ဘာ ကြောင့် ပေါ် share ဒီ ဖြတ် ခနဲ ဖြစ် သွား တာ ကို တွေ့ လိုက် အေး မြင် လိုက် လို့ ပေါ် တာ ဒါတော့ message ဘာ ကြောင့် ပေါ် လဲ ဆိုရင် နိဗ္ဗာန် ကို မြင် လိုက် လို့ ပေါ် တာ နိဗ္ဗာန် ကြောင့် message ပေါ် အာရမဏ ပစ္စည်း နဲ့ ဂျေဇု ပြု တယ် နိဗ္ဗာန် က အကြောင်း message ကအကျိုး အောင် နားမှာ လာ လိမ့် မယ် နောက် တစ် ပတ် ကျမှ လာ လိမ့် မယ် ဒီ တစ်ပတ် က အချိန် ကုန် ပြီ ဆိုတော့ เนาะ အဲ့ဒါ ကြောင့် မလို့ အဲ့ ဒီ ခါ မှာ
ဆိုတော့ပြောတယ်မက်ဆေ့ပေါ်လိုက်တယ်ပေါ်လိုက်တော့မက်ဆေ့ရဲ့စွန့်အသက်တိကြောင့်နော်ဘသူသေးတယ်လဲဆိုတော့အနုတ္တယဓာတ်သေးတာဘသူသေးတာလဲအနုတ္တယဓာတ်သေးတာပါအနုတ္တယဓာတ်သေးတယ်ဒီဘက်ကမက်ဆေ့ဖြစ်တယ်အနုတ္တယဓာတ်ကသေးသွားတယ်ဆိုတော့မက်ဆေ့ဆိုတာလည်းပဲဘာလဲဆိုရင်သူကဖြည့်ဒီပြည့်နဲ့ဒီဒီတဘာဝမရှိဘူးလားရှိပါတယ်ခင်ဗျာရှိတယ်နိရောဓသစ္စာကြတော့ဖြစ်
ไม่ใช่ป่ะเปียไม่ใช่ผู้ถ้าจังมุโลแม็กโกเนาะแม็กปอได้อไข่มาเมสเสจผิดได้อไข่มาหอดิอนุทยาตัดอเม็ดเป็ดทวาไปแม้อนุทยาตัดดิฉုပ်ทวาไปแม้นิโรธะทิศสารหมုပ်သေးဘူးတဲ့นิโรธะทิศสารဆိုလို့ရှိရင်อติงกตะဖြစ်ရမှာမဟုတ်လားဖြစ်ပါဗျာမက်ဆေ့မှာကျတော့ဒီမှာအติงกตะလေဖြဲဒီပြဲမှာဟိုကဘယ်လိုလဲဖြစ်ပြည့်ရှိနေတယ်ဒါကြောင့်မက်ဆေ့ကလောကုတ္တရာစိတ်ဆိုပေမဲ့နိဗ္ဗာန်မဟု
ra lega mara de. Say option or logo dra say mane. Tavi me era nirora mo de nirora tesa mo de bulubiora. That's when pole nala we bought, no? Number lega, bribada de nirora. Mega nyen bilo chane and with the go nyen naga po. Tra and with them ya nyen daga leve nirora tesa moho. Didan zilubiora. Nirora tesa ne madure young quaqua bianida. No? Taro, Jan Legian, Bogili, Daya, Dagli, a Junjan Lido, Nyanjan, the Pied there, the knee, to Lever Pied Dibius Rand, the Dengada, the body of Pibishi Nedaja, to the neighbor Maho, neighbor Mapibia Machi, and Yang Dad the Beshida. Now the Kuga, O Barakana Niroda Surajara Leve, no, than they are Mason de Bogore, no, now so Pied Dibia, the Segle Donje, no, so Dolish, Eddie Sona and Noma, say the Mieran de Lutata Bore. No, that all. Segulate the coos. No, the Zabi, the Zabi, the Zabi, the Pilai, Pilai. And he pilai, Pilai, so that a Pigleo Bura. Tara Yanda, Mapsi did me, I drew disagreed a chip, you chip in the semagola. Set all. Set Dora, Mayapu. Tara, a rich chocolate, a canabe choked up, Jambora, Velubura. No, Taja Arale, Nidora, Mohobu, Niro, and Nirora Ludo, don't name Mohobu, Canali Cholo. A no barra cana Niroda, no barra cana benga Niroda, Daga. Payan daddy, not droga, not a boat than the Amashido. No, Pied D. Pierce, and also Sudi Ziglile Cho Yao Yo, no Pied D. Pierce Renama to breathe than the same laro, by same Mamalaro. Taro, Ericama, Sudi Zaye, Cho Chen, the bomb yada Pied, Eric Sudi Zay Chole Tagalebe, Payan daddy, Sudi Zay Cho Chen, Sudi Zigli Cho Dago, Nirora Locore, Nevanomaco. Nagasudizega do ye, say Dania Madaboya, Songduara Lee, Hodomolalo. Songduara Tara dua, that is Songbima, Piayandaga, and Yangdago Yawara. Taro, Dibega, Sudizega, Tengadan, Nebe Mabeshi did. Pidibia, Pibian, Litaro, say Dania Madaboya, Pibian, Pid, the Eddie Epigli, Disagli Bing, now so opine Lubiora. Taga, say to Kupilo, Songyard at the Bawa, a chobere. Ari Nirora Mahobura never Nirora Mahode Bude. Huh? Now Namakonga, then ya Wirida Nirora, Nirora the Maba Wenzara Kaima, to a say day, said a day, day, said his ayo day, no, to Wenzan Nere Kaima, Cho de, no, Cho Nere, so we met, Ari Choka Nirora de Samaho, absolutely, Nirora, this saga, Piome Solution, eh? Say, said they, said his ayo cho be met. Jump de yodi, Harajam de yodi, Udu jump de yodi, a choela. Choke deva, yeah. Choke devuli, then got done a berry at the boy, you mulubam lupeda. Now say, said the cities are you choke me, Nirora de Sasura, then Adegata, Nirora Mohovure. And also number Lejama, our number Shijama. Bala de Lesuro. The Tenkara Niroda Ruma Jundos, Rashi Boga, Conabaga, Tenkara Niroda, Tenkara Neberema Pit and Nirora Amusari. เนาะဒီခုနပါဒါတော့နံပါတ်8ဟောဒီနံပါတ်8ကြတော့အဲ့ဒီအထက်ကနေလုံးဝမတူတော့ဘူးသူပြောင်းပြန်ဖြစ်သွားပြီဒါတော့တင်္ခါရနိရောဓဓမ္မကျွန်းတော်တစ္ဆာနိရောဓဒီတာတစ္ဆာထိုက်တဲ့နိရောဓနိရောဓတစ္ဆာအဆက်ဒီတာလည်းရင်းနဲ့စောစောကအဘောကပြောတယ်တင်္ခါရနိရောဓတွေနဲ့မယောပဲနဲ့เนาะတင်္ခါရနိရောဓနဲ့မယောပဲနဲ့သူရဲ့ဓာတ်တဘာဝအရာတီးတီးတန်တန်เนาะတိကျတိတာဒီတဲ့တိကျရက်တိတာပြောတာ
Parama Liva Rude Deba, Bawin Pido, to Parama Liva Shidele, say, Sidde Day, Yo, Neighbor. Hello, Missula. Shiva, yeah. Tara says, Sidde Day, Yo, Dombaga, Dengada, Neighbor, and Mashida, Parama the Bo. Neighbor and Jara Logo, the Ran Neighbor Mashida, Parama the Bo, Araga, Duga, a Bo Dombane, say, Sidde Day, Yo, do your Parama the Bone, Massa Pu. Tani, Tengada, Neighbor, Rega, Pinida, say, Dinne, Lala, Massa Pu. Message Poseka, message Posebe, to Lebet Tengadan Neberema Beshi did it. Tara neighbors read the Voga, Hobega, message Posebe, and message Pose do the logo that I say in the Dama Duga, Massesabu, and Yen Daga, Tata Diare, and Yen Daga, Dada, no, Jamulo, Eddie Yonan do ye, Pshibi, say said the day, Yodi, Pshibi Mudu, Boda Bawarigani, Kengen Shin Shin Yi, Throne Bama, Massang Bennett, Dizi Tanda. No, Tija Yadide, Nirora desa, Nevango Jama, no, Turogani Lula at the Nevan, Niroda Locore. So a boma, Uzuno, Pure and Nora Niroda Riga. Tankadan, Nebe, a Pibi, Nebera Mapide, Niroda Riba, Arago, Niroda desa, take the Athenkada Paraman, Neban, Mohopulubura. No, Taro, call me, Niroda Lu, don't be, don't dole, Niroda amusa, no, Shimurema. Nirora desa tida, the mureve bar, Janarika, Tengadan nebe, Hobetia, Loki begari. Tini Tengadan nebere aribura. No, Tengadan nebes rabale, a pie. She did the ball. Tini a chong deare jamulo, psibo layare, a chuza bawari bura. A chong kilo miabu. No, neighbor major, a chong mamashira, oh. Neighbor will pier unload the bajam pied and yajam pied, pepeaga lotare lo, a chong machine woo. Neighbor maga, a sheep, but a ma. No, to badadu, she needed the ball, but a mat set. Janet or say do, say that they do, yodo soraga, a jow, a tau banjo, to the bawa aya, she needed a paramat, think a da paramalo don't. Nay banjaro, I think a da paramat. Rally sojiba. Say say the day yoga. Say say the day yoga, think a da paramat. Say say the day yoga, think a da paramat. Nay banga, I think a paramat. Erilulequala, Erasuin, Quaquera Dabibono, Dima Adinga Dabrama, Ludalimaga, Due, Jane Conabaga, Tankada, D. Says the day you dig a Tankadari, D. Neva Yama Adinga da. Do go pit on Lobiare, Pubian Biare, Pandi Biare, Disobiare, Yabamam Shu, Pajonle, the Bawa Aya, D. Nilo. No, Adinga da Brama, Dadabore, Dadabolo Suradi. No, that's the Bolo Suradi, Kailu, Duello, Chinlo, Chinlo, a son and now a ye, Pama, Poye de Shalomia, when a dat the option at Dirago Bura, that paramat the bomb you pibari. Kindy need a chainless sea be sorrow, the long net Haja Ozovia, no? Kind Daru Collegeao. Daru, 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 Babia.